2549ခုနှစ်ကောသတက္ကတိ1368ခုနှစ်ဝါကောင်လပြည့်ကျော်တရက်တက္ကတိ2549ခုသောကုလ20ရက်ရန်ကုန်တိုင်းတကီတမြို့နယ်ကိုရက်ကွယ်နဝရလန်းပညာရမမဂ္ဂဝိပဿနာကျောင်းတိုက်ကြီးတွင်မှသင်ကျင့်ပါစေဖြစ်သောတတ္တယကျင့်ယောက်မဂ္ဂဝိပဿနာရက်ရှိရက်တရားစခန်းရက်53ရက်မြောက်နေ့ညနေပိုင်းတရားဖြင့်ဟောကြားအပ်တော်အယူပြောက်ဖို့ဆိုတာဘာဝနာ40တရားတော်ဒီတရားတော်ကိုမဟောကြမနာကြမိမာဘုရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမည်လေးလေးစားစားအာယုံပြုထားကြပါနမောတတယတောမယိမတောယတဓမ္မောနာနမောတတယတောမဟိမတောယတဓမ္မောနာနမောတတယတောမဟိမတောယတဓမ္မောနာယတောမဟိမတောအကျင့်ဒါနပါရမီသီလပါရမီနေကမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီတစ္ဆပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီတိဟုသောပါရမီ7ပါးပြ30များကျယ်အညီပါမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတကုသိတိအစွမ်းကြောင့်ဝါရုဇာပစ္စည်းကိုဆွန်ញံသမီးသားကိုဆွန်ញံသမီးမယားကိုဆွန်ញံအင်္ဂါကြီးငယ်ကိုဆွန်ញံအသက်ကိုဆွန်ញံတည်ဟုသောဆွန်ញင်းကြီးငယ်ပါကိုဆွန်ញံတည်ဟုသောတကုသိတိအစွမ်းကြောင့်ဝါတရဝါပောင်းရင်ကျိုးငါပြည့်ကျင့်တော်မူခြင်းဆွေမျိုးပောင်းရင်ကျိုးငါပြည့်ကျင့်တော်မူခြင်းဖရာပြည့်ကျိုးငါပြည့်ကျင့်တော်မူခြင်းတည်းဟုသောစရိယာသုံးပါးကိုပြည့်ကျင့်တော်မူခဲ့သောတကုသိတိအစွမ်းကြောင့်ဝါဒေဝပௌဒ္ဓမံပိလေတမံခန္ဓာမံမေစုမံပိသင်္ကာရမံတည်းဟုသောမံငါးပါးကိုအောင်မြင်တော်မူခဲ့သောတကုသိတိအစွမ်းကြောင့်ဝါတုံပါဝိဇ္ဇာပုရိအာနေဝိမာအေစေဒိဋ္ဌေလေညာရှစ်ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတဘောဒိဋ္ဌိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရာသရိယာကိုခန္ဓာရောနပင်မကြီးစွာ၆နှစ်ကြာအောင်ကျင့်စွမ်းတော်မူခဲ့သောတဘောဒိဋ္ဌိအစွမ်းကြောင့်ယတဗုဒ္ဓတတကုရှင်ဒိဋ္ဌိရှင်အကျင့်သစ္စာလေးပါးတရားသိမြင်ပြားရှင်ကိုရောမြတ်ကြီးတန်တန်တော်၌တမောအဝိဇ္ဇာလင်အယိမုလာရှိသော1500ကိလေသာတည်းဟုသောအမိုက်မှောင်သည်နမကြံမကျင့်ပြည့်ခြင်းမလပျက်စီးရသဖြင့်အလင်းမြပင်ရှိတော်မူတော့သည်တတဗုဒ္ဓတတကုရှင်ဒိဋ္ဌိရှင်အဝိဇ္ဇာလင်အယိမုလာရှိသော1500ကိလေသာတည်းဟုသောအမိုက်မှောင်ခြင်းစဉ်ထိုသစ္စာလေးပါးတရားသိမြင်ဖျားရှင်ကိုယ်တော်မြတ်ကြီးအာမေသူတော်သူမြတ်လူမင်းနတ်တို့ဒီနယံမြောဖရာတိတော်သည်နမောမင်္ဂလာစေနာလည်းဝူးစား၌ကြည်စွာကောရောပူဇော်မြတ်တို့ကိုယ်ရှုရရှိခိုးခြင်းသည်အထုမြညာမစဲအမြဲမကွာမှန်စွာမသွေးဖြစ်ပါ၏အမိနာဗုဒ္ဓပဏာမေနာဤသို့ဖရာရှင်အားရှိခိုးကြောင်းဖြစ်သောပဏာမကုသိုလ်စေနာကြောင့်မေမအောင်သေးခင်အောင်ကြွခြင်း၍အောင်မြင်ယံမြောဖရာတိတော်၏ဘောတုံမကမအောင်သေးခင်အောင်ကြည့်ခြင်းဒီအောင်မြင်ရန်မြောင်းစင်တော်ခြင်းတရားနာပိဋကပေါင်းသူတော်ကောင်းတို့ဤယထိတ်စီတတ်တော်အခြင်းချင်းလူရှိရတောင်းတသည်ကောင်းမှုချမ်းသာပြည့်ပြည့်မင်္ဂလာပြည့်ပြည့်သည်ယထိတ်ဇာတယံခြင်းချင်းလူရှိရတောင်းတသည်အတိုင်းသမိတ်သတူခြင်းစွာမျက်မှောက်ဝင်လာရောက်၍ချိုးမှောက်ဉာဏ်ကြီးအမြောက်ချီရအောင်ကြီးပြည့်ဆုံးပါစေတည်းဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတော့နောက်သာသနာလုံးမှာယူမိုက်ခဲ့သမျှဩငါတို့ယနေ့သာသနာရဲနဲ့စုံခိုက်မှာ
ဘယ်လိုနည်းနဲ့အယူကိုပြောင်းအောင်ခုပြမလဲဆိုတာဒီကိုကောင်းစွာသဘောပေါက်ပြီးတော့အယူပြောင်းအောင်ခုတဲ့နည်းတွေကိုဖော်ထုတ်နိုင်ဖို့အမြင်မှန်ရစေဖို့သာသနာတော်နဲ့စုံကိုက်မှာဖရာပွင့်နဲ့ကာလနဲ့ကြုံကိုက်မှာအထက်တန်းကြလာတဲ့အနည်းနည်းဆုံးတရားဖြစ်တဲ့ဘာဝနာ40ကိုယနေ့တော်စင်များမနာရဘူးလားနာရလားနာရပါဘူးခင်ဗျာဘုရားရှင်ဟောကြားတဲ့တရားတွေထဲမှာတဲ့အနည်းဆုံးသောတရားနာရခဲ့တဲ့တရားဒီတဲ့ခက်ခဲတဲ့တရားလည်းမရှိတော့ပါဘူးအဲ့တော့အခက်ခဲဆုံးသောတရားကိုယနေ့တော်စင်များနာရတယ်ဆိုတာအထူးကံမကောင်းလားကောင်းလားကောင်းပါပါဘုရားဒီထက်နဲ့တဲ့ဒီထက်ခက်တဲ့တရားမရှိတော့ပါဘူးအဲ့တော့ပိဋကသုံးပုံမှာတဲ့ခန္ဓာအကြောင်းတွေကိုဟောကြားတဲ့နေရာမှာပြန်ကြည့်လိုက်တော့အနစ်ချုပ်ရင်ဟောဒီခန္ဓာရဲ့အရှိတရားတွေမှာအနိစ္စဒုက္ခအနတ္တဒီသုံးချက်ပဲမဟုတ်ဘူးလားဟုတ်ပါဘူးခင်ဗျာအခုဘာဝနာ40ကိုဝေဖန်ပြန်တော့လေတဲ့အနိစ္စလက္ခဏာ10ပါဒုက္ခလက္ခဏာ25ပါအနတ္တလက္ခဏာ5ပါဒါမြင့်ဘာဝနာ40နဲ့ဝေဖန်ပြီးတော့ခန္ဓာအရှိပေါ်မှာဉာဏ်အသိကိန်းပြီးပိုင်ပိုင်နိုင်နိုင်သိမြင်နိုင်ဖို့အတွက်ကိုတဲ့အခြေခံထားပြီးတော့နဲ့နဲ့ဆိုင်ဆိုင်ခက်ခက်ခဲခဲအမြင်မှန်အသိမှန်တွေကိုနားလည်နိုင်အောင်ယနေ့အနိစ္စဒုက္ခအနတ္တလို့ဘလောက်ပဲဘာဝနာ40နဲ့ဝေဖန်နဲ့တလုံးကိုသိလိုက်ရင်ပြီးသွားပါပြီတလုံးဆိုတာဘာလဲနေတော့ဖြစ်ပြပါလေဒါတဲ့တော့ဖြစ်ပါပါဘာမြစ်ဖြစ်ပြဆိုတဲ့တလုံးကိုမြင်ဖို့သိဖို့အတွက်ကိုအခုအနိစ္စအနိမ့်နဲ့မြင်နိုင်ပုံလေးဒုက္ခလေးနဲ့မြင်နိုင်ပုံလေးအနတ္တလေးနဲ့မြင်နိုင်ပုံလေးဆိုပြီးမြင်ပုံမြင်နည်းတွေကိုကိုယ့်ရဲ့တဲ့နားလေသဘောပေါက်တဲ့အမြင်မျိုးနဲ့တိတိကျကျသိလာတဲ့အခါမျိုးမှာအော်သူကဒီလိုမြင်တယ်ငါကြတော့ဒီလိုမြင်တယ်ဟုတ်မှဟုတ်တယ်ရလားလို့တန်မြရတယ်မရှိရအောင်လို့ယနေ့ဘာဝနာ40နဲ့အကျေမြန်ပရောဇင်များသိခွင့်ရလိုက်မယ်ဆိုရင်ကိုမြင်တဲ့အမြင်ကိုမှန်နဲ့မမှန်ဘူးဆိုတာသူတပားမေးစရာမလိုတဲ့နဲ့ဆုံးချက်ချက်ရရချလို့မရဘူးလားမရပါဘူးခင်ဗျာအဲ့လိုအမြင်မှန်အသိမှန်ရဖို့အတွက်ကိုကိုယ့်ရဲ့တန်တန်မှလည်းတည်နေတဲ့အရာတွေဟာဘောဖြစ်ချင်းပြည့်ချင်းဆိုတဲ့အနိစ္စကိုမမြင်နိုင်တာဒီဘယ်ပညာကဖုံးထားလဲမေးတော့တန်တတိပညာတန်တတိပညာနော်မမြဲတဲ့သဘောကိုမမြင်တာကတန်တတိပညာဖုံးထားတာငါကောင်သူကောင်ပုဂ္ဂိုလ်တတ္တဝါလို့ယူဆပြီးအထည်ပေါ်တင်နေတာကတန်တန်နာပညာပေါ့ယုံလံကိုမတွေ့အခြေပေါ်မှာတင်ပုဂ္ဂိုလ်တ attva ငါးကောင်သူကောင်တို့ထင်တာကဘယ်ပြညာဒီသဘောတရားတဲ့တပွဲပွဲတသေးသေးနဲ့ဖြစ်ပြနေတာကိုမမြင်နိုင်အောင်အစဉ်တန်းပြီးတော့မြဲတယ်လို့ထင်ရအောင်ကအဲဒီပြညာနဲ့ချက်အရေးကြီးတယ်နော်ဒါကြောင့်မလို့လဲမိမိတို့မှာတဲ့အယူမိဝိုင်းဘုရားကမလွတ်ဖဲနဲ့ဩဝိပ္ပန္နတာ12ပါးဟာကိုယ်တန်တန်မှာအယူမိဝိုင်းဘဝကိုရောက်အောင်လို့ကိုပံ့ပိုးနေပါလားဆိုတော့အနိစ္စအပေါ်မှာကိုပဲအမြင်မှာအတိမှာအယူမှာဆိုတဲ့ဝိပ္ပန္နတာ3ချက်ကနေရာမယူထားဘူးလားမှန်ပါဘူးခင်ဗျာအမှန်အရှိယုံနံပေါ်မှာအမြင်အတိဖြစ်ပြဆိုတဲ့သဘောဒါကိုမြင်အောင်မသိနိုင်ယုံနံကမှမမြင်ဘူးဆိုရင်အဲ့ဒီပုံကိုယ်ဒီမှာပုံပန်းအခြေတွေပေါ်မှာတင်အစဉ်တန်းနေတဲ့တန်တတိကိုထင်းပေါက်ပြီးမကြည့်နိုင်တဲ့အတွက်ကြောင့်မလို့မမြဲတဲ့တရားပေါ်မှာမြဲတယ်လို့ပေါ့အမှန်မှားမှုမရှိဘူးလားအတိမှားမှုကမရောက်ဘူးလားအယူမှားမှုတွေကမတင်ဘူးလားဒါမြင့်အနိစ္စပေါ်မှာဝိပ္ပန္နတာ3ချက်ရောက်တယ်နော်အဲ့ဒါလိုပဲဒုက္ခတရားပေါ်မှာလည်းဘလောက်ပဲဆင်းရဲတယ်လို့နှိမ့်ဆက်တဲ့သဘောဟာခန္ဓာမှာတကူလို့အနှံ့ပြပင်ပြညာတော်လေဒါကမမြင်ဒါကမသိအောင်အထဲဆိုတဲ့ပုံတန်းသဒ္ဒနာပညာတည်းနဲ့ဩအနိစ္စဆိုတဲ့အမြင်မှန်ကမှမရဘူးဆိုရင်နှိမ့်ဆက်တဲ့သဘောတွေကိုထိုးထိုးထွန်းထွန်းမြင်ဖို့အသိဉာဏ်ကိုပေါ်ပါမလားပေါ်ပါဘူးခင်ဗျာဒီလိုဆိုရင်ဒုက္ခအပေါ်မှာလည်းအမြင်မှားအသိမှားအယူမှားမလာဘူးလားပေါ်ပါဘူးခင်ဗျာဆင်းဒုက္ခတရားပေါ်မှာလည်းဝိပ္ပန္နသံသုံးချက်ကရောက်ဥပါပဲအဲ့ဒါလိုပဲတဲ့အနတ္တဆိုတဲ့ငါမဟုတ်ကိုမဟုတ်အစိုးမရအလိုတော့မလိုက်တဲ့ဒီတရားတွေအပေါ်မှာလည်းအနိစ္စဆိုတဲ့ဖြစ်ပျက်တလုံးပေါ်မှာပိုင်ပိုင်နိုင်နိုင်မသိဘူးဆိုရင်အနတ္တညာလည်းမပေါ်ဘူးတဲ့အဲ့လိုအနတ္တညာမှမပေါ်ဘူးဆိုရင်အနတ္တအပေါ်မှာအတ္တလို့ပေါ်ယူမဆွဲဘူးလားမဆွဲပါဘူးဗျာ။ဒါမြင်အမြင်မှအတိမှအယူမှလာဥပါပါ
ြီဘာရိခန္ဓာကိုယ်ကြီးဒီအဲ့လောက်ပြုတ်ပြဲပြီးတော့ဖြစ်လိုက်ပြက်လိုက်နဲ့တလဲသပြတ်နေတော့လေအသုံးမကျတဲ့ခန္ဓာဆက်ဆုပ်စရာကောင်းလာတဲ့ခန္ဓာကိုယ်ကြီးကိုယနေ့ပြင့်နေတဲ့အသွင်တွေနဲ့မြင်နေကြထင်နေကြတာဒီတခြားလားတဏ္ဍနာပညာလားအဲ့ဒီပေါ်မှာတဲ့အသင်တန်းတလို့တစ်ဆိုင်မမတ်နဲ့ပြပြီးနေတဲ့သဘောတွေကိုမမြင်ရအောင်လေတန်တိပြည့်တဲ့ကထုံထားတဲ့အတွက်ကြောင့်မလို့ဒီခန္ဓာကိုယ်ကြီးကိုတည်တယ်တက်နေကောင်းနေမွန်နေနဲ့ယနေ့တော်စင်များကတဲ့ကိုယ်ခန္ဓာကိုယ်သဘောကြားပြီးတော့သုဘအသွင်တွေကိုသွားချင်နေတော့အတုပတွေကမပြောက်သွားဘူးလားအဲ့လိုပြောက်တဲ့အတွက်အတုပခန္ဓာပေါ်မှာအမြင်မှာအတိမှာအယူမှာဆိုတဲ့အချက်ကမလာပြန်ဘူးလားဒါမြင်အနိစ္စဒုက္ခအနတ္တအတုပဆိုတဲ့ဒီလေးချက်ပေါ်မှာဝိပ္ပန္နတာ၃ချက်၃ချက်နဲ့ရောက်တော့၁၂ချက်ဆိုတဲ့ဝိပ္ပန္နတာတရားကြီးကိမ့်မသွားဘူးလားအဲ့တော့ပြန်ပြီးကြည့်တဲ့အခါမှာအနိစ္စဘောမှာ၃ချက်ဒုက္ခဘောမှာ၃ချက်အနတ္တဘောမှာ၃ချက်အတုပဘောမှာ၃ချက်ဒါမြင်၃လေးလီအဲ့ဝိပ္ပန္နတာ၁၂ချက်ဟောဒီပုရုဇဉ်တိုင်းရဲ့တန်တန်မှာကိမ့်ကိုကိမ့်နေအဲ့လိုကိမ့်ပြီဆိုရင်လည်းပဲတဲ့ဒါဟာပေါက်ပြန်မှရွေးတဲ့အယူမို့လို့ဒီပုဂ္ဂိုလ်တွေဟာတဲ့ပုရုဇဏောဥမ္မာတကောဆိုတဲ့ဘုရားရှင်ဟောကြားထားတဲ့အယူတွေဆိုရင်ကမမှန်ဘူးလားမှန်ပါပါဘုရားအဲ့လိုဆိုရင်အယူပြောက်ဖို့အရေးကတဲ့ကုစားချက်ကိုဖြစ်ပြက်တလုံးမြင်ဖို့အရေးကြီးပါတယ်မှန်ပါဘုရားဖြစ်ပြက်ဆိုတာမြဲတာလားမမြဲတာလားမှန်ပါဘုရားဒါနဲ့အနိစ္စလက္ခဏာတွေမှာအနိစ္စမြဲခြင်းသဘောမရှိကုန်ဆိုတာမပါဘူးလားမှန်ပါဘုရားဟောမမြဲတဲ့သဘောဒီဘာရဲ့လက္ခဏာမှန်ပါဘုရားဟောဒီခန္ဓာကိုယ်ကြီးတဲ့ဘလောက်ပဲရက်တည်ပြီးတော့သွားနိုင်တာနိုင်ပါစေတဲ့ယူရင်းပြည့်စည်ပြီးတော့မခိုင်မာတဲ့သဘောတွေကိုမပြဘူးလားမှန်ပါဘုရားခိုင်မာတယ်လို့ထင်ရတယ်လို့ကိုကပုံတန်ထေပေါ်တင်နေတဲ့တရားတွေဟာဟောအမြဲတမ်းယူရင်းပြည့်ပြီးနေတဲ့သဘောတွေကထင်ရှားတာမို့လို့မခိုင်မာတဲ့သဘောတွေပြပြင်ပြညာတော်လဲမမြင်အောင်လို့အဝိဇ္ဇာကဖုံတနာကအချော့ကောင်းတဲ့အတွက်ကြောင့်မလို့သံတရာမာတဲ့ဒိဋ္ဌိယူဘဝကမလွတ်ဖဲနဲ့ယနေ့တိုင်အောင်လဲပဲအယူဘဝမရောက်ခဲ့ရဘူးလားမရောက်ပါဘူးခင်ဗျာဟောတော့နောက်မြန်ပြနေပါတော့လဲမမြဲတဲ့သဘောတွေကိုမမြင်အောင်တန်တရီအစဉ်ပေါ်မှာကိုကတင်နေတယ်။ဟောတန်တနာပညာဆိုတဲ့ပုံပြန်ဖြေဒီပေါ်သွားရောက်နေတဲ့အတွက်ကြောင့်မလို့ခန္ဓာကတပွဲ့ပွဲ့နဲ့ယူရင်းပြည့်စည်ပြီးမခိုင်မာတဲ့သဘောကိုပြပြင်ပြညာတော်လေမိမိတို့ကမြင်အောင်မကြည့်နိုင်ဘူးဆိုရင်အယူပြောက်ပါမလား။အဲအယူပြောက်ဖို့အရေးကိုမခိုင်မာတဲ့သဘောကိုလည်းမြင်အောင်ကြည့်ပါဆိုတာဒါမြင်အောင်ကြည့်ခိုင်းတာ။တနည်းပြောရင်အနိစ္စ။ဒါမြင်အောင်ကြည့်ခိုင်းတာ။ဒါမြင်ဒီခန္ဓာကိုယ်ကြီးဒီတခြားခန္ဓာလားအနိစ္စခန္ဓာလားမိမိမိတို့ကခိုင်မာလေလို့ထင်ရတဲ့အိုးအိမ်တိုက်တာပစ္စည်းမှန်သမျှလည်းမပြည့်စုံဘူးလားခိုင်မြဲလို့လားမခိုင်မြဲလို့လားအဲ့ဒါလို့မခိုင်မြဲတဲ့နဲ့ယူရင်ပြည့်စုံနေတဲ့တရားတွေထဲမှာဘယ်အရာများအနစ်တာရာရှိတယ်အနစ်တာရာကင်းမဲ့နေတဲ့အရာတွေကြီးပဲနော်အဲ့ဒါကိုလေအတ္တရာအနစ်တာရာမရှိဘူးဆိုပြီးအနိစ္စရဲ့လက္ခဏာမှာတော့ဟောမထားဘူးလားဟောကိုကနေပြီးတော့မမြဲတာကိုမမြဲဘူးလို့မြင်ရင်လည်းပဲအနိစ္စမြင်တာပဲမှန်ပါပါမခိုင်မာဘူးလို့မြင်ရင်လည်းအနိစ္စမြင်တာပဲဟောဒီတရားတွေကအနိတ္တရာမရှိပါလားလို့မြင်လိုက်ရင်လည်းအနိစ္စမြင်တာပဲအဲ့ဒီတရားလေးတွေမှာတဲ့တကူလုံးမှာအမြင်လေးတွေညလာပြီဆိုရင်တလုံးလုံးနဲ့ပြနေတဲ့အရာလေးတွေဟာအတိမထာလအောင်ပြနေတဲ့သဘောဟာဆက်နေတဲ့သဘောလေးတွေကမရှိဘူးလားဒီသဘောလေးတွေကိုလည်းဆက်လာရွှေဆက်တတ်တဲ့သဘောရှိတယ်လို့ကောကဲအနိစ္စလက္ခဏာတွေမှာဟောမထားဘူးလားဘာဝနာ40မှာယနေ့အနိစ္စတလုံးကိုဘာကြောင့်များတလောက်အကျယ်ချဲ့ပြီးတော့လေးရဲ့တိုင်တိုင်ပြောနေရလဲပြီးတော့တဲ့အနိစ္စဉာဏ်မှမပိုင်ရင်အနတ္တဉာဏ်မရဘူးတဲ့အနိစ္စဉာဏ်မရရင်ဘာမရဘူးလဲအနတ္တဉာဏ်မှမရရင်လည်းပဲယနေ့အနိစ္စဉာဏ်အနတ္တဉာဏ်ကိုမှမရရင်တော့တာတာမတည်ဘူးလို့သုံးရက်ချက်ချပါဘာမတည်ဘူးတော့ဘာကြောင့်လဲမီးတော့တဲ့မိမိတို့အနိစ္စဆိုတဲ့အရာပေါ်မှာနိစ္စတို့ယူပြီးတော့အမြင်မှာအတိမှာအယူမှာဆိုတဲ့သုံးချက်ဝိပ္ပန္နတာမရှိဘူးလားဒါအဲ့ဒီမမြဲတဲ့တရားလေးကိုမမြဲပါလားလို့ပြလိုက်ကြဆိုရင်တဲ့အတိမှားကတော့မလွတ်သွားဘူးလားအမြင်မှားကတော့မလွတ်သွားဘူးလားအယူမှာတော့တတ်မြင်ရင်အနိစ္စကိုအနိစ္စလို့မြင်လိုက်ရင်ကိုပဲအဲ့ဒီအယူမှားတုံးချက်ပယ်သွားပြီနော်အမြင်မှားအတိမှားအယူမှားဆိုတဲ့နိစ္စလို့ထင်ထားတဲ့အရာတွေကျောက်သွားပြီဒါမြင်မှားအဲ့ဒါလို့အနိစ္စတရားကိုကောင်းစွာမြင်လိုက်တဲ့ညီတို့မဆိုတဲ့ဟောဒီခန္ဓာကိုယ်ကြီးမှာအော်ဒီလောက်တော့အကြည့်မခံတော့အောင်တပြည့်တည်းပြည့်နေတဲ့အနိစ္စပဲရှိပါလားဆိုတော့
ငါကူငါပိုင်တို့လို့ရသေးလားဟောဘယ်တရားများအစိုးရခန္ဓာတွေပါအောင်မလို့ခုကြည့်ခုမရှိတာတွေ့နေရတာအဲ့တော့ဒီတရားတွေဒီကိုယ့်အလိုကိုယ့်နောက်ကိုလိုက်သလားအနိစ္စဉဏ်ပေါ်လိုက်တာနဲ့အနတ္တဉဏ်ကရှင်းတာပဲတဲ့ဘယ်လောက်ကောင်းလဲနော်ဒါကြောင့်မလို့ဘာဝနာ40ကိုယနေ့တတော်စင်မြတ်နာရတယ်ဆိုတာအမှန်တန်ကြံကောင်းတယ်လို့နားလည်ထားပါအဲ့တော့အနိစ္စကိုပိုင်တဲ့ပုဂ္ဂိုလ်ဒီတဲ့ဟောဒီခန္ဓာကိုယ်ထဲမှာရှိနေတဲ့တရားတွေမှန်သမျှကိုယ်လည်းမဟုတ်အဆိုးလည်းမရအလိုတို့လည်းမလိုက်ဆိုတဲ့အနတ္တဉာဏ်လေးကိန်းလာလိမ့်မယ်အဲ့လိုကိန်းပြီဆိုရင်အတ္တလို့ခြင်ခဲ့တဲ့တဲ့အယူမာတွေအတိမာတွေအမြင်မာတွေလည်းကျက်သွားမယ်တဲ့ဒါမြင့်အနိစ္စဉာဏ်ရရင်လည်းအနိစ္စလို့ခြင်ခဲ့တဲ့အမြင်မာအတိမာအယူမာပြောင်းမယ်ကိုကအဲ့ဒီပုံမှာအနတ္တကိုအနတ္တလို့မြင်လိုက်တဲ့ကိုယ်ပိုင်ကိုယ်ဆိုင်မဟုတ်တဲ့အရာလေးကိုတဲ့အနိစ္စပုံမှာကောင်းစွာဉာဏ်ရောက်တဲ့ပုဂ္ဂိုလ်ကတဲ့ပြီလာလိမ့်မယ်အဲ့လိုသိပြီဆိုရင်တဲ့အတ္တလို့တဲ့သိခဲ့တဲ့အမမြင်ခဲ့တဲ့အမယူခဲ့တဲ့အမဒါတွေအလုံးနဲ့ပဲဖြတ်သွားလိမ့်မယ်။အဲ့လိုဆိုရင်တဲ့ဒီပုဂ္ဂိုလ်မှာတဲ့ဒိဋ္ဌိအလုံးဖြတ်သွားပြီ။ဘာဖြတ်သွားလဲ။ဖြတ်သွားတာကိုကြည့်လေတဲ့ဒုက္ခပေါ်မှာတဲ့ဒုက္ခလို့အယူမားတာမရှိဘူးလား။မရှိပါဘူးခင်ဗျာ။အတုပပေါ်မှာတဲ့သူ့ပလို့အယူမားတာမရှိဘူးလား။မရှိပါဘူးခင်ဗျာ။အဲ့ဒီနှစ်ခုကဒိဋ္ဌိတွေဖြစ်တာပဲ။ဒါမြင်ရင်အနိစ္စဉာဏ်အနတ္တဉာဏ်ပေါ်သွားတဲ့ပုဂ္ဂိုလ်ဒီတဲ့ဟောဒီကတဲ့ဒုက္ခဆိုတဲ့ဒိဋ္ဌိဝိပ္ပန္နာကဒုက္ခဆိုတဲ့ဒိဋ္ဌိဝိပ္ပန္နာကဒီနှစ်ချက်ပါပြုတ်သွားတယ်ဆိုတော့ရှေ့ကအနိစ္စဘောမှာ၃ချက်အနတ္တဘောမှာ၃ချက်ဆိုတော့ရှစ်ချက်တော့အယူလေးကိမတော်ဘူးလားကိမတော်ပါဘူးအဲ့ဒါသောတာပန်တည်တာပဲပါတည်တာတော့ဒါမြင့်ဒုက္ခဘောမှာဒုက္ခလို့တဲ့အမှန်မားခဲ့တဲ့ပညာဝိပ္ပန္နာကအတိမားခဲ့တဲ့စိတ်ဓာတ်ဝိပ္ပန္နာကအတုပဘောမှာသူ့ပါလို့တဲ့အပ္ပမားခဲ့တဲ့ပညာဝိပ္ပန္နတာအတိမားခဲ့တဲ့စိတ်တဝိပ္ပန္နတာဒီနှစ်ခုကြတော့တဲ့ယဟန္တာဖြစ်မှပေပါလေယဟန္တာဖြစ်မှပိုင်နေပေါ့နော်ဒါမြင့်ယဟန္တာဖြစ်မှပိုင်နေဆိုတော့မိမိတို့သောတာပန်နေတဂရကံနေဒီတဲ့မိမိတို့ရဲ့ခန္ဓာကိုယ်ပေါ်မှာတဲ့ပြုတယ်ပြင်တယ်လှခြင်းပခြင်းမရှိဘူးလားနှစ်သက်တဲ့သဘောတွေမရှိဘူးလားဒါမြင့်ယဟောဒီဒုက္ခခန္ဓာကိုယ်ကြီးကိုမိမိတို့ကားတဲ့ဒုက္ခလို့တဲ့မှတ်ထားတဲ့အမှန်မှားအတိမားကတော့တဲ့ကြံသေးတယ်တဲ့အာရိခန္ဓာကိုယ်ကြီးအတုပဘလောက်ပဲပြန်ပြတဲ့ဒီခန္ဓာကိုယ်ကြီးကိုနှစ်သက်တွေ့တာနေတဲ့သောတာပန်ရဲ့သက္ကရာဇန်ကြီးရဲ့အတိအမြင်မာတော့တဲ့ပြင်ရင်ဆင်ရင်နှက်ရင်ပကျင်သေးတာမရှိဘူးလားဒါမြင်အတုပဘလောက်ပဲပြန်နေပြန်နေသူ့ပါလို့သူ့မှာကအမြင်မာလေးအမှတ်မာလေးရှိနေသေးတယ်နော်အတိမာလေးလည်းရှိနေသေးတယ်ဒါကြောင့်မလို့သောတာပန်မပေသေးပါဘူးဟောမိမိတို့ကတဲ့သောတာပန်တည်ဖို့အရေးဟာအယူရှိချက်တော့ပြောက်ပါပဲတနည်းပြောရင်လေးပုံသုံးပုံတော့ညော့သွားတာပေါ့အယူမတက်တာဘူးလားတက်တာမလားဒါမြင့်ဒီအယူတွေတက်တာဖို့အရေးဒီအယူတွေပြောက်ဖို့အရေးမှာကဩဟောဒီအနိစ္စဒုက္ခအနတ္တဆိုတဲ့ဒီတရားပေါ်မှာဘယ်အရာကအဓိကကြအရေးကြီးလဲပြီးတော့အနိစ္စဟောဒီအနိစ္စကိုသာမြင်ဆန်းမှာပိုင်ပိုင်နေနေသိဆန်းမှာတဲ့အနိစ္စဉာဏ်ရတဲ့ပုဂ္ဂိုလ်အနတ္တဉာဏ်လွယ်သွားပြီဟုတ်ပါဘူးဗျာဒါဉာဏ်လွယ်သွားအနတ္တဉာဏ်လွယ်သွားပြီဆိုရင်အနိစ္စဉာဏ်အနတ္တဉာဏ်ရတဲ့ပုဂ္ဂိုလ်သောတာပန်တည်တာပဲမတည်ဘူးလားတည်မှာလားတာတော့လဲပြီးတော့ဒိဋ္ဌိပြုတ်သွားပြီအတ္တမကင်းငါကင်းသွားလားအဲဒိဋ္ဌိပြုတ်သွားပြီဆိုရင်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်သောတာပန်တည်မတည်ဒါဒိဋ္ဌိကအရေးကြီးတယ်ပေါ့နော်ဒါကြောင့်ဒိဋ္ဌိဘာကြောင့်ဖြစ်တယ်လဲပြန်ကြည့်လိုက်တော့တဲ့ဒီအမြင်ဉာဏ်တွေမရအောင်လို့တန်တဏ္ဍပညာတန်တရီပညာကခံလိုက်ပြန်တယ်အဲ့တော့ဒီတန်တဏ္ဍပညာတန်တရီပညာကြောင့်လည်းမိမိတို့မှာခိုင်နေမြဲတယ်ဆိုတဲ့အယူတွေကသွားလွန်ပြီးတော့ငါကောင်တူကောင်ပုဂ္ဂိုလ်တ attva ဆိုတဲ့အထည်ပေါ်မတင်ရဘူးလားအဲ့လိုတင်တဲ့ပုဂ္ဂိုလ်မြည်သူမဆိုတဲ့တခြားလားဒိဋ္ဌိရှိတာလားဒိဋ္ဌိရှိပါဘူးခင်ဗျာမရှိဘူးလားရှိပါလားဒါမြင့်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်တည်းနဲ့လောကကြီးပွားရေးကောင်းကားရေးကိုသာဥစားပေးပြီးတော့ကိုယ်ပိုင်အလုပ်တွေဖြည့်ချိန်ပြီးတော့တဲ့အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရေးသုံးပါးကိုမြင်နေအောင်ကြိုးစားဖို့အခွင့်ကိုရပါမလားမရပါဘူးခင်ဗျာဒီလိုဆိုရင်တန္တရာထဲမှာရှင်းလေနေကြတဲ့မြည်သူမဆိုတဲ့ချမ်းသာသုံးပါးကိုမက်မောတွေ့တာပြီးဒိဋ္ဌိအာကြီးစွာနဲ့လုပ်နေကြတဲ့ပုဂ္ဂိုလ်ဒီမှန်သမျှဟာတဲ့အပယ်လေးပုံကောကိုယ့်အတွေ့ဟာနေရာတွေကိုတဲ့ဩကျေကျေနိုင်ကျေချက်ကျင်နိုင်ချက်ပြီးတော့ဒီလောက်တောင်မှယူနေကြတာဒီဘာအားကောင်းနေလို့ဒိဋ္ဌိအားကောင်းနေလို့ဒါမြင့်ဒိဋ္ဌိဆိုတာမိတ်ဆွေလားယံသူလားယံသူပါဗျာဩယံသူဒီဘာကြောင့်ညာကိုယ့်ကိုဒီလောက်ထိ
အနိကလာပြီးတော့များချော့မြူပေါင်းသိခိုင်းထားတာလည်းမေးတော့တဲ့အမှန်မသိလို့ပေါ့မှန်ပါဗျာရှိနေတာကယုံနဲ့နံတော့မှန်ပါဗျာဒီယုံနံကိုယုံနံလို့အမှန်မသိအောင်ဘယ်ပြညာကခံထားမှန်ပါဗျာတဏ္ဍာနပညာဘယ်ပညာလဲမှန်ပါဗျာအထယ်နဲ့တွေ့နေရတာပုံပဏ္ဏနဲ့တွေ့နေရတာဒါကြောင့်တူတူငငမြင်လိုက်ပြီဆိုရင်ပုံပဏ္ဏထဲပေါ်တင်သွားပြီတင်သွားပြီဆိုချော့တယ်လှတယ်တဲ့နှစ်သက်စရာဆိုပြီးတော့ကဲဒိဋ္ဌိကဝင်ပြီးတော့ချော့လိုက်တော့တဏ္ဍာကလည်းအဟုတ်တင်ပြီးမခင်လိုက်ဘူးလားပရိသတ်ဥပ္ပတ်ဆက်တော်တာပဲနော်တန္တရာထဲမှာကိလေသာတွေနဲ့ညှဉ်းနှွမ်းနေတယ်ညှဉ်းနှွမ်းပြီးတော့နှစ်နဲ့တော့အပြည့်အဉ်လန်းလန်းကိုတဲ့ကုကျင်နိုင်ဘူးတဲ့ဆက်ကျင်နိုင်ဆက်ပြီးတော့အနာဂတ်တန်တရာအတွက်ဒုက္ခတရားတွေကိုမွေးမထုတ်နေဘူးလားမွေးထုတ်နေပါဗျာဒုက္ခတရားတွေကိုအနာဂတ်တန်တရာမှာမွေးထုတ်တယ်လို့ပဲပြစ္ဆုတ်ပံမာလေးတဲ့ကိလေသာကြီးပွားကြောင်းဒိဋ္ဌိကြီးပွားကြောင်းတွေဒိဋ္ဌိတိုးပွားကြောင်းတွေကမလုပ်ဘူးလားအဲ့ဒါလို့လုံနေတဲ့ပုံပုံတွေမှန်သမျှတဲ့အကောင်းဆုံးဖြစ်တဲ့နိဗ္ဗာန်ကိုတဲ့ဟန်တာဖြစ်သွားပြီ။မှန်ပါဗျာ။နိဗ္ဗာန်ကိုမတားဘူးလား။မှန်ပါဗျာ။မက်ဖို့ကိုမတားဘူးလား။မှန်ပါဗျာ။ဘသူတို့။ကြောက်ပြန်အကောင်းဆုံးဖြစ်တဲ့အပယ်လေးပုံကြတော့လေတဲ့ကောင်းစွာတွန့်မချဘူးလား။မှန်ပါဗျာ။ဒါမြင့်ကြောက်ပြန်အကောင်းဆုံးအပယ်လေးပုံကိုတွန့်ချတာဘသူတို့။မှန်ပါဗျာ။အကောင်းဆုံးနိဗ္ဗာန်မက်ဖို့ကိုတားတာကဒါမြင့်ဒီဒိဋ္ဌိကိုတဲ့မိမိကပင်နိုင်ဖို့အရေးကြီးတယ်နော်အဲ့ဒီဒိဋ္ဌိကိုပင်နိုင်ဖို့အတွက်ကတဲ့ဘာရမှလဲဆိုတော့ဖြစ်ပြဆိုတဲ့အနိစ္စဉာဏ်လေးရမှာဖြစ်ပြဉာဏ်နဲ့ဘာဉာဏ်အနိစ္စဉာဏ်ဆိုတာတခြားလားဝိပဿနာဉာဏ်လားဝိပဿနာဉာဏ်ပါဗျာဟောပြန်လာပြီနော်ဝိပဿနာဉာဏ်ရတဲ့ပုဂ္ဂိုလ်ဒီမဲ့ဉာဏ်ကိုကုလို့ရမရရပါပါဗျာမဲ့ဉာဏ်ကုတဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်ကိုရောက်မရရပါပါဗျာဒါမြင့်နိဗ္ဗာန်ကိုဉာဏ်ပဏ္ဏဉာဏ်နဲ့ရအဲ့ဉာဏ်နဲ့ရတယ်ဆိုတာပေါ်လာပြီ။အဲ့ဒီဘာဝနာ40ကိုစပြီးဟောမဲ့အချိန်လုံးကဉာဏ်နဲ့ဉာဏ်နဲ့နိဗ္ဗာန်ရတယ်ဆိုတာကိုမူမတည်ခဲ့ဘူးလား။မတည်ပါဘူးခင်ဗျာ။ဉာဏ်နဲ့ဉာဏ်နဲ့နိဗ္ဗာန်ရတယ်ဆိုတာကိုမူတည်ခဲ့ပါတယ်။အဲ့တော့မဉ္ဇဉ်ကိုရနိုင်ဖို့အတွက်ကအခြေခံရှေ့ပြဖြစ်တဲ့ဝိပဿနာဉာဏ်ရမှာဆိုတော့ဝိပဿနာဉာဏ်ကလည်းပဲရနိုင်ဖို့အတွက်ကဘာမြင်ရမလဲပြီးတော့ရှေ့ပြဉာဏ်နဲ့ဒါမျိုးဖြစ်ပျက်တဲ့လုံးကိုတွင်တွင်ပိုင်ပိုင်ပြီးတော့ဟောနေတဲ့နေရာမှာဒီဖြစ်ပျက်ကိုတဲ့အ내ဆိုင်ဆုံးနေတဲ့အတိမှန်အမြင်မှန်အရှိတရားတွေရဲ့သဘောအမှန်တွေကိုကောင်းစွာမြင်နိုင်ဖို့အတွက်ကိုဘာဝနာ40ကိုမူတည်ကံပြီးတော့ယနေ့မဟောဘူးလားဟောပါဘုရားဒါမျိုးအနိစ္စဆိုတဲ့တလုံးလေးကိုဘာကြောင့်များကြည်ကြင်ပြက်ပြက်နဲ့ဟောကြားနေရတာလဲဆိုတာသဘောပေါက်တော့ပါပြီဟောပါဘုရားဒီဉာဏ်တလုံးကမှမပိုင်အနတ္တဉာဏ်မစင်းစားနဲ့အနတ္တဉာဏ်ဒီမှမပေါ်ဘူးဆိုရင်လည်းဒုက္ခဆိုတဲ့သိဖို့အတွက်ကိုလည်းရှေ့တက်ဖို့ကမလွယ်ဘူးနော်ဒါကြောင့်မလို့ဒုက္ခဆိုတဲ့တလုံးကိုသိနိုင်ဖို့အတွက်ကအနိစ္စဉာဏ်အနတ္တဉာဏ်တွေရင့်တန်ပြီးတော့မှကြိုးစားလာတဲ့မြေတို့မဆိုယဟန္တာဖြစ်မှာပဲဒီတလုံးကိုပိုင်ပိုင်နိုင်နိုင်နဲ့လောက်အောင်လို့အယူတွေပျောက်စီတာတွေဟောဒါဆိုရင်ကိုကအခြေခံဖြစ်တဲ့တရားလေးမှအနိစ္စကိုပိုင်နိုင်ဖို့အတွက်ဖြစ်ပျက်တလုံးကိုမြင်ရဖို့ဆိုတော့တန္တနာပညာတန္တိပညာတွေကိုကြော်လွန်ပြီးတော့မှခန္ဓာအရှိပေါ်မှာအထဲကောင်းနေမပါသဘောတရားဖြစ်တဲ့ရုပ်ကိုယုံမှန်နာမ်ကိုနာမ်မှန်ရှေးဦးစွာသိဖို့အတွက်အရေးကြီးမကြီးမှန်ပါဗျာအဲအထဲပေါ်တင်ခဲ့လို့လည်းပဲတရားမရဘဲနဲ့တဲ့အထဲကနေပြီးတော့နှံဝေကဉာဏ်တွေကိုအော်ဒီအထဲကြီးလေးပဲပြည့်စည်တတ်တဲ့အနိစ္စပဲဒါတခြားလားတန်ဝေကဉာဏ်လားမှန်ပါဗျာအဲ့ဒီအထဲကြီးကိုကြည့်ပြီးတော့ပြည့်စည်တတ်တဲ့သဘောတွေကိုဗဟိတကနေပြီးအစ္ဆတတန်တန်မှာရှိတယ်တဲ့ယုံနာအဖြစ်ကိုဉာဏ်သွင်းနိုင်ရင်အမှန်ရှိတဲ့ယုတ်နံရဲ့အနိစ္စကိုမမြင်နိုင်ဘူးလားမြင်ပါဘူး။အဲဒီသဘောလေးကိုပေါ်လွင်အောင်တဲ့တာဏဂါလေးတစ်ခုပြောကြသူဆိုတော့ဘုရားရှင်လက်ထက်ကတဲ့တက္ကမထံတွေကိုတောင်းယူပြီးတော့တောထဲမှာတဲ့တေချာကျန့်နတ်စွာပြင့်ပါတယ်ဆိုတဲ့ယဟန်တော်လေးတစ်ပါးအဲဒီယဟန်တော်လေးတစ်ပါးဟာတဲ့ကမ္မထံတွေကိုယူပြီးတော့ပြင့်ပင်ပြင်ညာတော်လေတဲ့အနိစ္စအချက်တွေကိုပိုင်းပိုင်းနိုင်နိုင်မြင်နိုင်သိနိုင်တဲ့အနေထားမျိုးသူ့မှာကမရတော့သူရှုနေတဲ့အရာတွေဟာအော်ကမ္မထံနေလွဲ့နေသလားဆိုပြီးစိတ်ပြက်ပြီးဘုရားထံပြန်လာအဲ့တော့ပြန်တဲ့အခါမှာလမ်းမှာတဲ့ဒါကတော့တော်စင်များဟောကြားဘူးတဲ့ဥပမာပဲနော်ဟုတ်ပါဘူး။ဒါလဲဆိုတော့လမ်းမှာတဲ့တော်မီကြီးလောင်းနေတာကိုတွေ့ရတာပဲ။အဲ့လိုတော်မီကြီးလောင်းတာကိုတွေ့တဲ့အခါမှာထိတ်ခနဲ့လန့်သွားတော့တဲ့အထယ်ဆိုတဲ့မီးလုံးကြီးရဲ့ပြင်းညက်ပေါ်မှာတင်ပြီးကြောက်ပွယ်လန့်ပွယ်တော့ကမိတွေတောင်းပြီးတော့မပြေးရဘူးလားမပြေးရဘူးဗျာ။ဒါမြင်သူ့ရဲ့တန်တန်မှာပြန်ကြည့်လိုက်တော့တဲ့အရှိတရားကယုံတဲ့နံသဘောတရားလေးပဲအခုမရှိတရားပေါ်မှာအထင်မှပြီးတော့ကြောက်ွယ်လန့်ွယ်တော့ကမိတွေကလောင်းပြီးတော့မပြေးရဘူးလားမပြေးရပါဘူးဗျာ
ဟောဒီပုဂ္ဂိုလ်ရဲ့တန်တမ်းမှာပြန်ကြည့်လိုက်တဲ့အခါမှာမမြဲတဲ့အရာကိုမမြဲဘူးလို့မြင်သလားမြင်ပါဘူးဗျာဒီအရာတွေဟာကိုယ်ပိုင်ကိုယ်ဆိုင်မဟုတ်တဲ့အရာတွေပါလားလို့လဲအနတ္တဉာဏ်ပေါ်သလားမပေါ်ပါဘူးဗျာမပေါ်တဲ့အတွက်ကြောင့်မလို့လဲထိတ်လန့်ကြောက်ရွံ့ပြီးတော့သောကပရိဒေဝတွေရေဝဲပတ်ပြီးလောင်ရိုက်ပြီးတော့ပြေးရတဲ့အယူမိဝိုင်းအဖြစ်လေးဟာတဲ့ကွက်ကွက်ကွင်းကွင်းအာယုံမှာပေါ်အောင်ယူလိုက်ရင်မထင်ဘူးလားထင်လားလားမထင်ပါဘူးမိမိတို့လည်းထိတ်ခနဲ့လန့်ခနဲ့အကြောင်းအရာလေးပေါ်ရင်လည်းဒီလိုဖြစ်မဖြစ်ဖြစ်တယ်ဖြစ်တယ်ဆိုတာဘယ်ပေါ်များတင်ကြတာလဲပြီးတော့တဏ္ဍနာပညာတန္တတိပညာဆိုတဲ့ဒီပညာနှစ်ခုနော်အလွန်အရေးကြီးပါတယ်ဒါကြောင့်အနိစ္စဉာဏ်အနတ္တဉာဏ်ရဖို့အတွက်ကဒီနှစ်ချက်ကိုသာပိုင်အောင်ရှင်းနိုင်ရင်ယနေ့ပရောဇင်များကောင်းစွာတဲ့အသိဉာဏ်အမြင်မှန်တွေရနိုင်မယ်တယ်အဲ့တော့သုခမြာပြေးရပြီးတော့တောင်ထိပ်ရောက်တဲ့အခါကျတော့ဒေတိအာယုံပြန်မယူဘူးလားမယူပါဘူးညီရင်တော့ကလည်းဒီအာယုံပဲနော်အဲ့ဒီအာယုံတော့ကတော့သူတည်းတဲ့အာယုံကိုကြည့်ပြီးတော့ထိတ်ွယ်လန့်ွယ်ကြောက်ွယ်ဆိုပြီးတော့မိလုံးကြီးကတဲ့တလေးလေးနဲ့တက်လာတဲ့အတွက်ကြောင့်ကြောက်ွယ်လန့်ွယ်နဲ့ပြေးလာတာဩဒါကြီးကမပြတ်နိုင်ဘူးမကြောက်နိုင်ဘူးဆိုပြီးတော့ခိုင်နေမြဲတယ်နဲ့သူ့နားကိုပဲရောက်လာအောင်လို့သူကနေပြီးတော့ဩဒီလိုကြောက်အားလန့်အားနဲ့တွေးနေတဲ့အတွေးလေးတွေပေါ်မှာလဲသူ့ရဲ့အတိဟာတဲ့ဗဟိတကနေအစ္ဆတတန်တန်မှာအနိစ္စဆိုတဲ့အချက်ကိုညာရောက်အောင်မကြည့်နိုင်တဲ့အတွက်လွတ်အောင်ပြေးခဲ့ရကနေပြီးတောင်ထိပ်ကနေဒီအာယုံကိုပြန်ကြည့်တော့လဲမိတော့ကမတော့ပြန်ဘူးလားလောင်တော့မလောင်နေဘူးလားအဲ့ဒီလောင်နေတဲ့အရာလေးတွေကိုကြည့်ရင်းကနေပြီးတော့မှတဲ့တဖြည်းဖြည်းအာယုံလေးမှသူ့ရဲ့အသိဉာဏ်လေးပွင့်သွားတာကမိလောင်တိုင်းလောင်တိုင်းအောက်မှာရှိနေတဲ့အလောင်ခံရတဲ့မိအောက်ကလောင်စားမှန်သမျှသည်တဲ့လောင်လိုက်ပြောင်းသွားလိုက်လောင်လိုက်ပြောင်းသွားလိုက်အဲ့ဒါလို့ဆိုတော့တဲ့အောက်မှာရှိနေကြတဲ့အရာတွေမှန်သမျှမိရဲ့ဝါမျိုးချင်းခံရလို့ပျက်စီးသွားတဲ့သဘောရှိမရှိမမြဲတဲ့အတွက်ကြောင့်မလို့ပျောက်သွားတာကောရှိမရှိမခိုင်တဲ့အတွက်ကြောင့်မလို့ကုန်သွားတာကောရှိမရှိအရာရာအလုံးဆုံးရှုံးနေတယ်နော်ဟောအဲ့ဒီတော့မိတော့ကြီးရဲ့အောက်မှာရှိနေလို့ရောက်နေတဲ့အရာတွေမှန်သမျှတဖြုတ်ဖြုတ်နဲ့ပျောက်သွားတာပျက်သွားတာမမြဲတာမခိုင်တာဆုံးရှုံးနေတာသိသွားတာဒါတွေအပေါ်မှာဘာနဲ့ပဲဝေဖန်ဝေဖန်ဘယ်အကြောင်းပြောနေတာတော့အနိစ္စအကြောင်းပြောနေတာနော်အခုမိတော့အောက်မှာကိုဝါမျိုးခံနေရတဲ့ဒီအမိုက်တရားတဲ့လောင်စာတွေမှန်သမျှဟာတဖြုတ်ဖြုတ်နဲ့မကုန်ဘူးလားကုန်ပါဗျာကုန်တာဒီမြဲတာလားမမြဲတာလားမြဲပါဗျာခိုင်တာလားမခိုင်တာလားမခိုင်ပါဗျာဟောဒီအရာဒီဟာတဲ့တဖြုတ်ဖြုတ်နဲ့သုံးရှုံးတဲ့တဘောကောင်မရှိဘူးလားအဲ့ဒါလို့ပြက်သွားတာဒီရင်တခြားလားသိတယ်လို့ကိုပြောလို့မရဘူးလားဟောဒီအရာလေးတွေကိုအဲ့ဒါလို့မျိုးမှန်အောင်လို့နှလုံးသွင်းလိုက်တဲ့အခါမှာဘာတစ်ခုမှမမြဲတဲ့အရာလေးတွေရဲ့ပျောက်ပြက်ပုံပျောက်ပြက်ပုံလေးတွေကိုမြင်မှချင်းမချင်းတမင်းဗဟိတအနိစ္စလေးပေါ်လာတာပေါ့ပါတယ်တော့တဏှိပြောရင်နဲ့တဏ္ဍနာပြညာအပေါ်မှာတွင့်နေရတဲ့အနိစ္စတဏ္ဍနာပြညာအပေါ်မှာတွင့်နေရတဲ့အနိစ္စအဲ့ဒီအနိစ္စကိုသူမမြင်ဘူးလားမြင်လားလားတဲ့မိမိတို့လည်းပဲတဲ့ဟောဒီခန္ဓာကိုယ်ကြီးဟာတဲ့ကိုယ်တူတဲ့ပိုင်နာမဟုတ်ပါဘူးတဲ့ကိုယ်မိသားစုလည်းပဲတဲ့ဒီခန္ဓာငါ့ဘာမရထားဘူးလားမရထားတဲ့အတွက်ကြောင့်မလို့တူတယောက်ဟာတဲ့တစ်ချုပ်ချုပ်နဲ့ဆုံးချုပ်ပျက်စီးတာတော့မရှိဘူးလားဟောလူလူပြောတော့တဲ့မိမိတို့သိတာကသိတယ်ပေါ့နော်သိတယ်ဆိုတာတခြားလားအနိစ္စလားမမြဲတာကိုကမပြဘူးလားဟောဆုံးချုပ်တဲ့သဘောပေါ်တဲ့ကိုယ်မှမခံလဲရဘူးလားဒါလည်းဘာကိုပြောတာလို့သမီးခန္ဓာမနည်းပါတဲ့တယ်ဒီစဉ်ဥစ္စာပစ္စည်းမမြပါရဲတော့မိမိတို့ရဲ့အသက်လို့ပြောတဲ့ဟောဒီနန္တရားလေးကလည်းပါရဲတော့ဟောဒီကိုကြီးပေါ်မှာဖွဲ့သိကြတယ်တဲ့ရုပ်တရားတွေကလည်းပါရဲတော့သမီးဒီတကူလုံးမှကြည့်လိုက်ရင်အနိစ္စအမုံလေးတွေဒီပဲမရှိဘူးလားသမီးအနိစ္စအမုံလေးတွေကမမြဲပါဘူးဆိုမှတော့တဲ့သူနဲ့စုဝေးတည်နေတဲ့အစုပုံကြီးကလည်းဘာအစုပုံအတုံးခဲကြီးကလည်းဘာတော့အကောင်ထည်ကြီးကတော့သာမင်းအနိစ္စဆိုရင်ဒီတရားတွေဟာတဲ့နောက်ဆုံးတော့လေမခိုင်မြဲတဲ့သဘောမှသာပျက်စီးဖို့သာရှိပါလားဆိုတဲ့အတိတရားလေးကိုသာယနေ့နှလုံးသွင်းမှန်နေတဲ့မြည်သူမဆိုတဦးတယောက်ဆုံးရှုံးပျက်စီးသွားသွားကိုယ့်ရဲ့ဥစ္စာပစ္စည်းတွေပျောက်ဆုံးသွားသွားတဲ့တောကမိနောင်အောင်မလားပရိဒီဝတွေတောက်အောင်မလားအာနှလုံးသွင်းမှန်နေလို့အနိစ္စကိုသာနှလုံးသွင်းမှန်စမှာအဲ့တော့ဒီနေ့ငါလေးပဲဒီလမ်းလက်ရမှာပါလားဆိုတဲ့စင်ကျင်တတ်တဲ့အသိဉာဏ်လေးဟာဖြေသာနိုင်ခြင်းမရှိဘူးလားရှိပါရဲ့
သောကမိဘဝင်ဘဝကမလွတ်ဘူးလားလွတ်မလားဒါဟာခန္ဓာရဲ့ယုံနာအပေါ်မှာအနိစ္စမမြင်မြင်သေးတာမဟုတ်သေးဘူးနော်ဒဟိတရဲ့တဲ့မိမိတို့တဏ္ဍာနပြညာအပေါ်မှာအကောင့်အထည်ပေါ်မှာမြင်နေရတဲ့အနိစ္စပေါ်မှာတန်ဝေကဉာဏ်လေးနဲ့ဖြေနိုင်တဲ့အချက်လေးကိုပြောနေတာပါအဲ့တော့ဒီအရာလေးကိုသူမြင်ပြီးတော့မှဩကြည်စမ်းကြည်စမ်းတဲ့ဟောဒီမိတော့မိညွန့်ကြီးကနေပြီးတော့သူ့အောက်မှာရောက်လာသမျှအရာဒီမန္တမရကိုတစ်ချုပ်ချုပ်နဲ့ဝမ်းပြသွားလိုက်တာဘာတစ်ခုမှမကြံတော့ပါလားဘာတစ်ခုမှမကြံတော့ပါလားပြောင်းသွားပြီပြောင်းသွားပြီမရှိတော့ဘူးမရှိတော့ဘူးဟောဘာပြောနေတာတုံးတတိပြောရင်ဖြစ်ပြဲဘာတဲ့တုံးကဲမိအောင်မှရှိနေတဲ့အရာလေးတွေဟာတဲ့ပထမတိဃာသကဖြစ်မနေဘူးလားပြောင်းလွန်ကတော့ရှိသေးလားမပြတ်သွားဘူးလားဖြစ်ပြီးတော့ဖြစ်ပြီးတော့အဲ့ဒီဖြစ်ပြကိုတဲ့တခြားလို့ပြောတာလားအနိစ္စလို့ပြောတာလားတမ်းမြင့်ဗဟိတ္တမှာအာယုံပြုတ်ပြီးတော့အနိစ္စဉာဏ်လေးမပေါ်လာဘူးလားပြဉ္ညာပေါ်တင်တဲ့အနိစ္စဉာဏ်လေးမပေါ်လာဘူးလားပြဉ္ညာပေါ်တင်ပြီးမြင်တဲ့ဖြစ်ပြလေးကမတွေ့လာဘူးလားဟောဒီနောက်ဒီနေ့ကတော့ယနေ့တော်စင်များအယူပြောက်ဖို့ကားတဲ့အနေငယ်များတက်တာတာပဲရှိမယ်ပြောက်မလားမင်းရှင်နော်မပြောက်သေးဘူးနော်ရှင်းနိုင်တဲ့အနေထားလေးပဲရှိသေးတယ်အဲ့ဒီကနေပြီးတော့မှတဲ့တဖြည်းဖြည်းနဲ့အာယုံလေးကတဲ့ဖယားထံကတင်ကြခဲ့တဲ့ကမ္မထံတရားတွေအပေါ်မှာနှလုံးသွင်းစင်ကျင်လိုက်တော့ကဲအစ္ဆဒတန်တန်ရောက်မလာဘူးလားအစ္ဆဒတန်တန်ရောက်လာတော့မိညို့မိကြောင့်နေရာမှာတဲ့ဝိပဿနာဉာဏ်ကိုမူတည်လိုက်ပါတယ်မိညို့မိကြောင့်နေရာမှာဘာမူတည်လိုက်လဲအဝိပဿနာဉာဏ်ဆိုတာအချုပ်ဉာဏ်ဘယ်နှပါအချုပ်ဉာဏ်၅ပါးကတမာရိမဲ့ခင်ကပညာမဲ့ခင်ကသံမြင့်ရင်နဲ့ပုပ္ပဘာကမဲ့လို့ခေါ်တဲ့ဩမဲ့ဉဏ်ရဲ့ရှိပြီတဲ့ဝိပဿနာအတိဉဏ်လေးမိမိတို့ရဲ့တန်တန်မှာသိမှုအတွက်ကဒီအရှုဉဏ်၅ပါးပြည့်အောင်ကြိုးစားနိုင်ရင်နဲ့မရနိုင်ဘူးလားအဲ့တော့မှပြထားတဲ့ကမ္မထံလေးပေါ်မှာနှလုံးသွင်းဆင်ခြင်လိုက်တော့ဟောဒီခန္ဓာကိုယ်ထဲမှာလှုပ်လှုပ်ရွရွမှတ်မှတ်ညောင်းနေကြိုက်တဲ့ပူတဲ့အေးတဲ့မပြလာဘူးလားဟောအထဲဆိုတာကတန်တနာပညာပဲအဲ့ဒီတန်တနာပညာကိုပျောက်ွယ်ဖို့အတွက်ကလှုပ်သဘောလေးတွေနာသဘောလေးတွေကျင်သဘောလေးတွေထုံသဘောလေးတွေဆိုတာကိုကောင်းစွာသိအောင်ကြည့်လိုက်မယ်ဆိုရင်တန်တနာပညာကွယ်ပျောက်ပြီးလှုပ်တာလေးကိုတဲ့မိမိကမြင်တဲ့သာမြင်ရတဲ့အကောင်ထည်နဲ့ရှိသလားမရှိပါဘူးဗျာပုံတန်နဲ့ပြလို့ရသလားမရှိပါဘူးဗျာမရှိဘူးလားမေးရင်တော့မရှိပါဘူးဗျာဒါနဲ့မြင်ရမှာအဲ့ဒီသဘောတရားလေးတွေကိုဉာဏ်အကောင့်ဖို့အတွက်စက်ကြည့်လိုက်တဲ့အခါမှာတဲ့ကဲတတိလေးရှိတော့လည်းမသိတာဘူးလားသိပါပါဘူး။အဲ့လိုတတိလေးရှိလို့သိလာတော့လှုပ်လှုပ်ရွရွမမလေးတွေကခန္ဓာကိုယ်မှာပြက်လာတဲ့အရာလေးတွေကိုဝရိယရှိတော့လည်းပဲတဲ့မလွတ်အောင်ကြည့်လို့မရဘူးလားသိပါပါဘူး။အဲ့တော့အာယုံပေါ်တရားလေးတွေမှာလှုပ်တာလေးတွေပေါ်ပေါ်နာတာလေးတွေပေါ်ပေါ်ညောင်းတာလေးတွေပေါ်ပေါ်ကြိုက်တာလေးတွေပေါ်ပေါ်ခံစားရတယ်ပေါ်ပေါ်သိတာပဲပေါ်ပေါ်ပေါ်ခြင်းရပေါ်ပါတဲ့ယုံနံအစီတရားလေးတွေကိုသဘောအမှန်လေးပြတိုင်းပြတိုင်းကြည့်တတ်လာတဲ့အခါမှာအာယုံကအရှုခံတရားပေါ်မှာပဲတည်ငြိမ်စွာတည်လာနိုင်တဲ့အတွက်ကြောင့်မလို့တည်ကြည်တဲ့တမာရီလေးကိမ့်မကိမ့်ပါဘူးအတမာရီကိမ့်တဲ့အချိန်မှာညံမလာသေးဘူးနော်တမထမှညံမပါသေးဘူးတမထမှညံပါဘူးဒါမြင့်တမထဆိုတဲ့အရာကတဲ့တိယုံတိယုံပဲရှိပါသေးတယ်ပေါ်တဲ့တရားလေးတွေကိုပေါ်တိုင်းပေါ်တိုင်းမသိနေဘူးလားတခြားလားတတိပဌာန်လားတတိပြောရင်တမာရီတမထပဲရှိသေးတယ်နော်အဲ့ဒီတမထအမြင်မှညံပါပြီလားမပါသေးပါဘူးတဲ့ခုနတုန်းကတဲ့မိညို့မိတော်ကြီးရဲ့အောက်မှာအော်ရောက်ရှိလာတဲ့အရာလေးတွေအမှန်တမျှဘလောက်ပဲဖြစ်ခဲ့ဖြစ်ခဲ့ပျော်လွန်ခံလိုက်ရတော့မပြတ်သွားဘူးလားပြတ်သွားပါတယ်။အော်ပထမတော့တဲ့သူကအာယုံလေးကကြည့်တဲ့အခါမှာမိညို့မိတော်အောက်ကမြင်နေရတဲ့အရာလေးတွေကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုလိုက်ပြီးတော့ကြည့်လို့သိုံပဲရှိသေးတယ်။ပျောင်သွားတာမမြင်သေးတော့ပြတ်တာမတွေ့ဘူးပေါ့နော်။အခုတော့မိတော်အောက်မှာရှိနေတဲ့အရာလေးတွေကိုကြည့်လိုက်တဲ့အခါမှာအော်တစ်ချက်ချုပ်နေတဲ့ရှာမတွေ့အောင်ပျောက်ပြက်ပျောက်ပြက်သွားတဲ့အရာလေးတွေကိုမြင်တော့ပျောင်းအောင်လောင်တဲ့သဘောလေးကိုမတွေ့ရဘူးလားအခုလေတဲ့ဉာဏ်အောက်မှာရောက်ဖို့အတွက်ကတမာတိကိုရှေ့ဦးဆိုတော့သူကအခြေခံလိုက်ရတာပေါ့ခန္ဓာမှာရှိတဲ့တရားလေးတွေအမှန်တရားကိုသိဖို့အတွက်ကတည်ငြိမ်မှုတမာတိမလိုဘူးလားလိုပါပါဘုရားအဲ့ဒီကြတော့မှအစီတရားကိုသိအေးလက်အေးနဲ့ကောင်းစွာကြည့်နိုင်ပါပြန်ရခတ်နိုင်တဲ့သဘောရှိသေးလားဘုရားဒီကြလက်ရှိရင်လည်းပြန်ရခတ်ဦးမှာအခုတော့ရှားစရာမလိုဘဲနဲ့အထယ်ဆိုတဲ့တဏ္ဍနာပညာကိုခွာလမ်းပြီးဒီပေါ်မှာမူတည်ပြီးတော့ဒီမှာပြနေတဲ့လှုပ်သဘောနာသဘောကျင်သဘောခံစားမှုသဘောလေးတွေကိုအာယုံဆက်ပြီးကြည့်လိုက်တဲ့အခါမှာသဘောတရားဆိုတာအကောင်အထည်နဲ့ရှိတာမှမဟုတ်ပဲအဲ့ဒါဆိုတဏ္ဍနာပညာလေးကိုခွာလမ်းလိုက်တဲ့အတိလေးမှာတဲ့တမာရီတည်ကြည်မှုအောက်မှာပဲဒီသဘောတရားလေးကလှုပ်ခနဲပေါ်လာတယ်၊တင်းခနဲပေါ်လာတယ်၊ရာခနဲပေါ်လာတယ်မလွတ်အောင်ကြည့်တတ်လို့အတိလေးက
ိတ်ရံတန်းနေဆက်လာတဲ့အခါအတိလေးတွေစိတ်လာပြီဆိုရင်ဒီသဘောလေးဟာတဲ့အဲ့ဒီအာယုံလေးကြာတိုင်းကြာတိုင်းပေါ်ပြီးရင်ပြောင်းဖြစ်ပြီးရင်ပြက်ဒီသဘောလေးကြီးကြတော့တဲ့ဟောဉာဏ်လေးလည်းကိမ့်လာရောမတွေ့လာရဘူးလားဒါကိမ့်မှတွေ့မှာသမီးသမတင်ကပ္ပသမာဓိတိဆိုတဲ့ပညာမဲ့ကေနှစ်ပါမဝင်တည်းမမြင်သေးဘူးနော်အဲသူမျိုးဝင်ဖို့ပြက်ကလေးပဲတဲ့အရှိတန်တရားလေးတွေရဲ့သဘောလေးမှာအလုတ်ကနေဆိုတာဖြစ်လာတာဟိဒီဖြစ်လာတဲ့တရားလေးတွေပြက်တတ်တယ်ဆိုတာကိုသမတင်ကပ္ပကလည်းအကျံစီလေးနဲ့သူကပြတာပဲအဲ့ဒီပြတဲ့မြတ်လေးကိုမြင်အောင်ကြည့်ရတာကသမာဓိတိအလုတ်အဲ့ဒီကြတော့မှဩပေါ်လိုက်ကြောက်သွားလိုက်အစာတို့လိုက်ပေါ်လိုက်ကြောက်သွားလိုက်အစာတို့လိုက်နဲ့သဘောတရားလေးတွေပေါ်မှာညံရောက်အောင်ကြည့်နိုင်ရဲ့အထယ်တွေ့သေးလားဒါကြောင့်ကိုပြောက်ခန္ဓာပြောက်ကိုလည်းမမေ့နဲ့တော့မိမိတို့ကိုပေါ်မှာတင်ပြီးတော့ကိုပြောက်တဲ့အရာလေးပေါ်မှာသမထနဲ့ငြိမ်းချမ်းတဲ့အမြင်လေးဟာသမာဓိ level မှာပဲရှိပါသေးတယ်အခုဉာဏ်အမြင်ရောက်တဲ့အခါမှာတဲ့အဲ့ဒီကိုပြောက်ပြန်မကဘဲနဲ့ခန္ဓာရဲ့သဘောလေးတွေရဲ့ဉာဏ်အောက်မှာပဲပြောက်သွားပြောက်သွားပြက်သွားပြက်သွားတာလေးတွေကိုကောင်းစွာမြင်လာရရင်ဝိပဿနာဉာဏ်ပြိမ့်မကိအဲ့ဒီပုဂ္ဂိုလ်ကိုဖြစ်ပြမြင်တယ်လို့ခေါ်သည်ဗာမြင်တာဖြစ်ပြမြင်တာဖြစ်ပြမြင်ရင်အနိစ္စဉာဏ်ရမရမရအတဏိပထမဆုံးစတင်ပြီးတော့သူ့ရဲ့တဲ့မိညို့မိတော့ကြီးရဲ့တဲ့နေရာမှာဝိပဿနာဉာဏ်လေးကိုအသာထုတ်လိုက်တာနော်အဲ့ဒီဝိပဿနာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့တဲ့ပေါ်တမြအရာလေးတွေဟာဒီဉာဏ်လေးနဲ့မြင်တိုင်းမြင်တိုင်းမရှိတော့ပါလားမရှိတော့ပါလားမမြဲနေပါမခိုင်မြဲပါလားမခိုင်မြဲပါလားဒီသဘောလေးတွေကိုသူ့ရဲ့တဲ့ဉာဏ်အောက်မှာပဲမတွေ့ရဘူးလားမရှိတော့ဘူးလို့တွေ့တာနဲ့ဗာမြင်တာအနိစ္စမြင်တာမခိုင်ပါလားလို့မြင်တော့လေမမြဲပါလားလို့မြင်တော့လေဆုံးချုံသွားတဲ့သဘောကိုမြင်တော့လေပြေးသွားပြီလို့မြင်တော့လေအဲ့ဒီသဘောလေးတွေကိုမြင်နိုင်မြင်နိုင်ကဗာမြင်နေတာတော့အဲ့ဒီကနေပြီးတော့မှကြည့်လိုက်တယ်ကြည့်လိုက်တိုင်းမှတင်မြင်လာတဲ့အခါမှာဩကြည့်ကမကလောက်အောင်တပြက်တည်းပြဲပြီးတော့လှုပ်လှုပ်ရွရလေးတွေနဲ့နေရာနဲ့မှပြတ်နေတဲ့အခါမှာဒီသဘောလေးတွေကိုအသိစိတ်လာတဲ့အခါကျတော့ဩတလှုပ်လှုပ်နဲ့ပြတ်နေတဲ့အရာလေးတွေကိုရွေရှားတဲ့အသွေးမျိုးကိုလည်းပဲစောင့်သွားနိုင်တဲ့အမျိုးဟာသတ္တရာဒိဋ္ဌိကိုပြောနေတာမဟုတ်ဘူးနော်တစ်ခုပြီးတစ်ခုရွေရှားသွားတယ်ဆိုတော့မိမိတို့ကဒီတစ်ခုကနောက်တစ်ခုကိုရွေရှားသွားတယ်နောက်တစ်ခုကိုရွေရှားသွားတယ်ဆိုပြီးသတ္တရာဒိဋ္ဌိအယူမျိုးပေါ်မှာသွားပြီးတော့လည်းတန်မြတ်မတင်ပါနဲ့ဒီသဘောလေးတွေကအလုံးလင်းမြန်လာတဲ့အခါမှာတဲ့ဥမာအဖြစ်နဲ့မိခွင်းတွင်းကိုတဲ့မိမိကနေပြီးဖျောင်းတိုင်လေးကိုညက်ပြမှာတဲ့ဒီတစ်ခုတစ်ခုပထမဆုံးစပြီးတော့ရက်လိုက်တယ်အဝိုင်းလေးဖြစ်သွားတဲ့အခါမှာအဝေးကကြည့်ရင်အဝိုင်းကြီးတော့မထင်ရဘူးလားထင်ရပါဘူးတကယ်တမ်းကျတော့ဟုတ်သလားဟုတ်ပါဘူးတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုပါတဲ့အသက်သက်လေးတွေကတင်တဲ့မပြတ်ပေါ်သွားတဲ့အတွက်ကြောင့်မလို့အဝိုင်းကြီးလို့ထင်လိုက်ရတာတကယ်တမ်းကျတော့တစ်တောက်ပြီးတစ်တောက်တစ်တောက်ပြီးတစ်တောက်သွားနေတာနော်အဲ့ဒီလိုကျတော့ရွေရှားတဲ့သဘောလေးကိုတဲ့ဒါပြောသွားတာပါအဲ့တော့ဆက်လာရွေရှားခြင်းသဘောရှိကုန်လေဆိုတာလေအနိစ္စသဘောကိုပြောနေတာအသင်တန်းနေရင်တော့မြဲတယ်လို့ထင်ရမှာအဲ့ဒီအပင်တန်းနေတဲ့ဈေးကနေပြီးတော့မိမိကနေပြီးထိုးထွင်းပြီးမြင်နိုင်တဲ့အမြင်မျိုးကိုရမယ်ဆိုရင်ဆလာကျွေးဆက်တဲ့အနိစ္စကိုတော့ထိုးထွင်းမမြင်နိုင်ဘူးလားမြင်နိုင်ပါဘူးအဲ့ဒါလို့မြင်နိုင်ရင်လည်းအနိစ္စဆိုတဲ့ဖြစ်ပျက်ကိုမြင်လာပါပြီအဲ့လိုမြင်လာပြီဆိုရင်ခန္ဓာမှာပြနေတဲ့တရားလေးဟာကိုယ်နဲ့သက်ပြီးပေါ်လာတဲ့ရုပ်တရားပဲဖြစ်ဖြစ်စိတ်နဲ့သက်ပြီးပေါ်လာတဲ့နန္ဒမာပဲဖြစ်ဖြစ်ကျေခုနယဟန်တော်လေးဟာတဲ့အတိမံအမြင်မှန်လေးကိမ့်ပြီးကြည့်တတ်လာလို့တည်ငြိမ်တဲ့အောက်မှာမြင်လဲကိမ့်ရောအကြည့်တော့မခံလောက်အောင်ပေါ်လိုက်ပြက်သွားလိုက်ပေါ်လိုက်ပြက်သွားလိုက်ဖြစ်လိုက်ပြက်သွားလိုက်ဒီသဘောတာမြင်နေရတဲ့အတွက်အနိစ္စမဖြစ်လာဘူးလားဖြစ်ပါပါမမြဲတာကအနိစ္စမြင်တာကဉာဏ်ဗာဉာဏ်ရသွားအနိစ္စဉာဏ်ရသွားပြီဆိုရင်နိစ္စလို့မိမိကတဲ့မြဲတယ်လို့မှတ်ထားတဲ့အမှတ်မှားမြဲတယ်လို့သိထားတဲ့အသိမှားမြဲတယ်လို့ယူထားတဲ့အယူမှားရှိသေးလားမရှိပါဘူးဗျာမရှိတာကဗာမြင်သွားလို့မြင်တာအနိစ္စကမမြင်ဘူးဆိုရင်နဲ့မိမိမှာကနိစ္စဆိုတဲ့အတိမအမြင်မအယူမကလာဦးမှာကိုအတိမအမမအယူမကလာဦးမယ်ဆိုရင်ဒီပုဂ္ဂိုလ်အယူကြောက်ပါမလားကြောက်ပါဘူးအခုတဲ့အနိစ္စဉာဏ်လေးရလို့ဝိပဿနာဉာဏ်ကိမ့်သွားတဲ့ဤသူမဆိုဖြစ်ပျက်ကိုမြင်ရင်နဲ့အနိစ္စပုံမှာတင်တဲ့အယူကြောက်တာပဲကြောက်ပါဘူးတမြင်ရင်တစ်ချက်ရှုလို့တစ်ချက်မြင်ရင်တစ်ချက်ကင်းသွားတာပဲအပီးတယ်ကြောက်ဖို့အရင်မကြည့်လားကြည်လားကြည်ပါဗျာအဲ့လိုကြည့်ဖို့အတွက်ကလည်းခန္ဓာမှာရှိတဲ့တရားကိုအမှန်မြင်ရပါမလားမရပါဘူးအဲ့လိုကြည့်ရင်ကြည့်ရင်ကနေမြင်လာပါများတော့ဉာဏ်ဦးစီးလာတဲ့အခါကျတော့တဲ့ခန္ဓာတုံးကသမာဓိမဲ့ခင်ကမပါဘူးလားပါပါဗျာသမာဓိတက်တက်နဲ့သွားတော့ကဉာဏ်ပါလားပါပါအဲ့ဉာဏ်ဦးစီးတော့သမာဓိပါမပါပါပါဗျာဒါကိုလည်းမမိနဲ့ခန္ဓာမှာရှိတဲ့တရားကိုအမှန်မြင်ရပါမလားမရပါဘူးအဲ့လိုကြည့်ရင်ကနေမြင်လာပါများတော့ဉာဏ်ဦးစီးလာတဲ့အခါကျ
တော့တဲ့ခန္ဓာတုံးကသမာဓိမခင်ကမပါဘူးလားပါမလားမတက်ပါဘူးခင်ဗျာမတက်ရင်ဒီပုဂ္ဂိုလ်ဒီတန်တနာပညာတန်တတိပညာကိုလည်းခွာလန်တဲ့အဆင့်ကိုရပါမလားမရပါဘူးခင်ဗျာဒါကြောင့်မလို့ဒါအရေးကြီးလို့တော့ဒီလောက်ထိအကျေချက်ဟောနေရတယ်ဆိုရင်လွဲကြံတယ်ရှိသေးလားရှိပါဘူးခင်ဗျာအဲအခုလို့ကြည့်နေတဲ့အရာလေးတွေမှာဟောဒီကိုကိုပြောင်းနိုင်ဖို့အတွက်ကခန္ဓာမြင်ရင်ပြတ်ပါလေဒါမြင်ရင်ပြောက်ဒီကိုကောင်ကြီးဆိုတာကတန်တနာပညာကြီးပဲအဲ့ဒီတန်တနာပညာကြီးဆိုတဲ့ဟောဒီကိုကြီးပြောက်ဖို့အတွက်ကခန္ဓာမြင်ရင်ပြောက်တယ်ဘလောက်ဒီအကျေချက်ဟောနေရတယ်ဆိုရင်လွဲကြံတယ်ရှိသေးလားရှိပါဘူးခင်ဗျာအဲအခုလို့ကြည့်နေတဲ့အရာလေးတွေမှာဟောဒီကိုကိုပြောင်းနိုင်ဖို့အတွက်ကခန္ဓာမြင်ရင်ပြတ်ပါလေဒါမြင်ရင်ပြောက်ဒီကိုကောင်ကြီးဆိုတာကတန်တနာပညာကြီးပဲအဲ့ဒီတန်တနာပညာကြီးဆိုတဲ့ဟောဒီကိုကြီးပြောက်ဖို့အတွက်ကခန္ဓာမြင်ရင်ပြောက်တယ်တနည်းပြောရင်သဘောတရားလေးကိုမြင်ရင်ပြောက်တယ်နှုတ်ကဲနာတယ်ညောင်းတယ်ကြိုက်တယ်ဆိုတာတခြားနာသဘောလားသဘောပါဗျာအဲ့ဒီသဘောလေးကိုတော့ညံရောက်အောင်ကြည့်သွားနိုင်မယ်ဆိုရင်တည်တည်တဲ့သမာဓိလေးကိမ့်သွားရင်သမထအမြင်တော့ရသွားပြီမြင်လဲမြင်လဲမြင်တော့တဲ့ပေါ်လိုက်ပြတ်သွားလိုက်ချစ်လိုက်ပြက်လိုက်နဲ့ဒီလိုသဘောလေးတွေကိုမြင်နေနောက်တခါအသာတူတယ်ပြက်သွားတာလေးကြည့်လိုက်ပြန်တယ်အဲ့လိုဆိုရင်ဉာဏ်လေးကိမ့်မလာဘူးလားကိမ့်ပါပါဖြစ်ပြက်ကောမမြင်ရဘူးလားမမြင်ပါဘူးအဲ့ဒီအမြင်လေးရလာပြီဆိုရင်တန်တနာပညာလွတ်မြောက်သွားလို့ကဲတန်တတိအစဉ်တန်းနေဖို့ကိုလည်းထိုးပေါက်မြင်မလာဘူးလားမမြင်ပါဘူးဒါတို့ပါမြင်သွားတော့အနိစ္စမြင်သွားပြီဒါမြင်သွားလေအနိစ္စမြင်နေဆိုတာကလည်းခုနတုန်းကတဲ့ယဟန်တော်လေးဟာအစ္ဆတတဏ္ဏကိုဉာဏ်ရောက်ဖို့အတွက်ဗဟိတအခွင့်အရေးမလိုဘူးလားမလိုပါဘူးအတဏ္ဏပညာရဲ့အခွင့်အရေးကမလိုဘူးလားမလိုပါဘူးဒီပညာပေါ်မှာတင်ဖို့တော့ပြောတာမဟုတ်ဘူးနော်အဲ့ဒီပညာရဲ့မမြဲပုံကိုအာရုံပြုတ်ပြီးတော့မှခန္ဓာမှာလေးပဲတဲ့ဓမ္မသဘောတည်းရဲ့မမြဲပုံကိုထူးထူးထွန်းထွန်းဉာဏ်ရောက်ကြည့်လိုက်တဲ့အခါကျတော့အဲ့ဒီမှာပဲတဲ့သူ့လည်းပဲကိစ္စမပြီးဘူးလားမပြီးပါဘူးဘာမြင်လို့ပြီးတာအနိစ္စမြင်လာတယ်အနိစ္စကလည်းအနတ္တအနတ္တကလည်းဒုက္ခဆိုတော့ဒီလက္ခဏာကြီး၃ပါးကိုပိုင်ပိုင်နိုင်နိုင်နဲ့သိခွင့်ရလိုက်တဲ့အခါကျတော့ကိစ္စပြီးမသွားဘူးလားအဲမိမိတို့ကတဲ့ကိစ္စပြီးတဲ့အသိကိုမရောက်သိပြန်တော့လေတဲ့ပုရုဇဉ်တွေဖြစ်တဲ့အတွက်ကြောင့်လို့ရှေးဦးဆိုတော့အနိစ္စဉဏ်ကလည်းအနတ္တဉဏ်ရအောင်လို့မကြိုးစားဘူးလားကြိုးစားမလားအနိစ္စဉဏ်ရခြင်းရင်ခန္ဓာအရှိယုံနံပေါ်မှာဗာမြင်ရမယ်ဖြစ်ပြဲမြင်ရမယ်ဖြစ်ပြဲမြင်ရင်အနိစ္စတွေ့မတွေ့အဓိကနာကိုကြီးကဘယ်နေရာမှာပဲတိတိဘာတွေတော့ဖြစ်ပြဲဖြစ်ပြဲဆိုတော့တခြားလားအနိစ္စလားဖြစ်ပြဲဒါမြင်မိမိရဲ့ခန္ဓာကိုယ်မှာစိုက်တဲ့နေရာကပြဇံမှာအနိစ္စတွေကြီးပဲအဲ့ဒီအနိစ္စဆိုတော့မြဲပါမလားမြဲပါဘူးဟောစက်ကမလက်ဒလက်သက်မမြဲတာတွေကိုပြနေတာတော့မှယနေ့တော်စင်များကမြဲတယ်လို့ယူနေတာဘယ်ပေါ်တင်တာသန္တတိဘယ်ပေါ်တင်တာငါကောင်သူကောင်ပုဂ္ဂိုလ်တရားလို့ဖြောက်မရတာကဘယ်ပေါ်တင်တာအော်ပညာကိုမခွာလန်နိုင်သမျှယနေ့အမြင်မှန်ရောက်ပါမလားဒါကြောင့်လည်းမင်းကပြောခဲ့ပါတယ်မိမိတို့စာရင်တောက်ခြင်းနဲ့ဆုတတ်အောင်သင်မပေးထားဘူးလားအဲ့လိုသင်ပေးတဲ့နေရာမှာတဲ့ပထမတော့ကတော့ဩခတ်တယ်ယူတယ်စမ်းနေနေတယ်ဒါလေးကိုပြောခဲ့တာအဲ့မင်းကဒီကတသင့်တက်ပြီးတော့မှတဲ့အရသာလေးပေါ်တာကိုစခဲ့တယ်နော်အရသာလေးမပြဘူးလားပြလားအရသာလေးပြတော့ခြုံတယ်ငန်တယ်ဆက်တယ်လျောင်းမှပြတယ်အဲ့ဒီပြလာတဲ့အရာပေါ်မှာလျာဆိုတဲ့တန်တနာပြညာကြီးကိုမအာရုံမပြုနဲ့ခြုံတဲ့အရသာလေးခြုံတဲ့အရသာလေးငန်တဲ့အရသာလေးလျာပေါ်ရောက်ရင်ဒီအရသာမပေါ်ဘူးလားပေါ်လာတဲ့အရသာဒီတဲ့ချူပြန်တော့လေချူတဲ့အရသာလေးယူကြလို့ရတာ။ဟောမိမိကချူချင်လေးကချူတဲ့ချင်တယ်လို့ပြပြန်ပြန်ကြတော့လေဒါကြီးသွားပြရင်လည်းတော့ဒါချူတဲ့ချင်တယ်မရဘူးနော်။မိမိတရားဝင်မှာပေါ်နေတဲ့အရသာလေးကိုယူပြဆိုလို့ရလား။အချေပါလား။ပုံတရံပါလား။တမင်းဒီအချူလေးကလည်းပဲတဲ့အရသာလေးပေါ်ကြိုက်သေးပဲတီးပြီးတော့ဖြစ်ပြီးတော့မွေးပြီးတော့ပါလေးတို့အနိစ္စလေးတမ်းမြေချူတဲ့ရတာလေးကလည်းပါလေးတို့အနိစ္စရှင်တဲ့ရတာလေးကတော့အနိစ္စအငယ်တဲ့ရတာလေးကတော့အနိစ္စဟုတ်ဒါဆိုရင်ဒီအရတာလေးပေါ်မှာဘာမှန်းတွေ့တာကြာရှိဘာမှတက်မဲ့ဆရာရှိတယ်အနိစ္စဟုတ်မရှိတဲ့အရာပေါ်မှာဘာကြောင့်တက်မဲ့နေလဲပြီးတော့တန်တတိအစင်လေးဖုံးထားတာဘာအစင်လေးတော့အဲ့တော့ချူတယ်ဆိုတဲ့အရတာလေးကလည်းပဲချူကချူကလေးမှာတဲ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အစားထုတ်လိုက်နဲ့မတော်နေဘူးလားအနိစ္စသဘောကိုအနိစ္စလို့မြင်အောင်မကြည့်တဲ့အတွက်တန်တတိကဖုံးထားတော့အနိစ္စကိုမမြင်ဘူးမြဲတယ်လို့သွားအယူရောက်နေကြတာအဲ့လိုဆိုတော့မိမိရဲ့တန်တန်မှာအနိစ္စပေါ်မှာအနိစ္စဆိုတဲ့အတိမအမတ်မအယူမရောက်ဦးမှာပဲ။ဘာဒီသဘောလေးဟာဟေ့ရတာလေ။ဘာဖြစ်ပြီးရင်မတီးပါလားဟေ့ပြက်သွားတဲ့သဘောပါလားလို့ဉာဏ်ရောက်အောင်ကြည့်လိုက်နိုင်မယ်ဆိုရင်
အမှန်မှလည်းပဲပြအတိမှလည်းပဲပြအယူမှလည်းပဲပြောက်ရင်နိဗ္ဗာန်တက်ကမပွင့်နိုင်ဘူးလားဒါအရေးကြီးတယ်နော်ဒါကြောင့်မလို့တရားပေါ်တင်တဲ့အယတာလေးတည်လည်းပဲသဘောတရားလေးပဲဩပုံမှန်ချဲလဲမရှိပါလားဒီသဘောလေးကဖြစ်ပြီးဖြစ်ပါလားလို့မမြဲတာလေးကိုမမြဲတဲ့အနိစ္စလေးကိုသိအောင်လို့မကြည့်ရဘူးလားကြည့်ရမလားဒါမြင့်ဒီအယတာလေးကိုကိုကနေပြီးတိတိုင်းတိတိုင်းမှာသိတဲ့အတိလေးကမရှိဘူးလားသိတာကဘယ်သူတော့နာခါဒီအယတာလေးကတမ်းမြင်အယတာနဲ့သိတာအယတာနဲ့သိတာအယတာဆိုတာကလည်းသိပြန်အာယုံပဲဟောသိတဲ့သဘောလေးကလည်းသိနေမှာပဲဟောသိတဲ့လောက်ကလည်းသိတဲ့လောက်လုံးပဲခါဒီအယတာချုပ်ပြားကလည်းသူ့အယတာလေးကိုပေါ်ပြပေါ်လို့ပြန်နေမှာပဲအဲ့တော့ပြတဲ့တရားကလည်းပြမှာပဲသိတဲ့တရားကလည်းသိမှာပဲပြတာကလည်းပုဂ္ဂိုလ်တရားဝါလားသိတာကလည်းပုဂ္ဂိုလ်တရားဝါလားအထည်ပါသေးလားပုံတရားကပါသေးလားတန်တနာပညာကွယ်သွားပြီပေါ့ဒါမြင့်ဒီချူတာလေးကလည်းပဲတဲ့ဆက်ခါဆက်ကဘလောက်ပဲပြနေပြနေတဲ့အသင်တန်းတဲ့သဘောဟာတဲ့တန်တတိနော်တခြားလားပညာလားအဲ့ဒီပညာပေါ်မှာဉာဏ်ရောက်အောင်ထုတ်တိမိဉာဏ်မှာကချူတဲ့ရတာလေးကလည်းချူကရတာကြောင့်လေးဒီဖြစ်လိုက်ပြလိုက်ဆက်လိုက်ပြလိုက်နဲ့အစားပုံလေးပြတ်သွားပုံလေးစားတော့ပုံလေးပြတ်သွားပုံလေးကိုမြင်အောင်သိအောင်ကြည့်နိုင်မယ်ဆိုရင်တန်တတိအသင်ကိုခွာလာလိုက်တဲ့အတွက်အနိစ္စပေါ်မပေါ်ဟာဒီအချိုရတာလေးကိုကိုကတမန်နေမကြည့်နိုင်ဘူးဆိုရင်လည်းသိတဲ့အတိလေးပြန်ကြည့်လိုက်တတိအစားမထုတ်ဘူးလားသူအစားလို့လဲစားလို့လဲရှေ့ကသိခဲ့တဲ့အတိလေးရှိသေးလားအဲ့ဒါလို့မရှိပါလားသိနိုင်ရင်လည်းပဲအနိစ္စမြင်မမြင်အဲ့ဆိုင်းရင်နဲ့နော်အဲ့တော့စမ်းရင်းနဲ့လေအတိကိုကိမ့်အောင်လို့အရတာလေးပေါ်ကိုက်မှလည်းမလွတ်အောင်ကြည့်နိုင်ရင်လေဉာဏ်ကိမ့်မကိမ့်ပါပဲအနိစ္စမြင်မမြင်အဲ့ဒါလို့မြင်အောင်ကြိုးစားရမှာအဲ့ဒါလို့အရတာလေးနဲ့ပြီးတဲ့အတိလေးကတဆင့်တက်ပြီးတော့တဲ့ဒီတိုင်းပါဇက်ထက်ဘသူငုံထားတော့ဟောအာဟာရတွေပြည့်သွားပြီးတော့သာသနာအကျိုးတွေကိုမိမိတို့ကတည်ဖို့နိုင်အောင်ဒီခန္ဓာကိုယ်ကြီးကိုတဲ့ရွတ်ဆောင်ပြီးတော့စင်းစင်းမှန်မှန်နဲ့အထောက်ကန်ကောင်းအာဟာရတွေကိုတော့စားရအောင်ပါပဲကိုတရားကိုကျင့်ဖို့သာသနာကိုချီးမြှောက်ဖို့ဆိုပြီးတော့ဒီအတွက်ကိုကြိုးစားပြီးတော့ဆောင်နေကြတဲ့ပုံကိုယ်ဒီမှာအာဟာရပြည့်ဝဖို့အတွက်ဒီအရာအာဟာရတွေကိုမဝါးပဲရပါမလားကျင့်ညက်အောင်ဝါရဦးမယ်အဲ့လိုကျင့်ညက်အောင်ဝါရဦးမယ်ဆိုတော့အရသာပေါ်မှာတင်သင်လို့တင်လို့ရပါမလားတမ်းမြင်သူကနေပြီးတော့အရသာလေးကိုသိလိုက်တဲ့သိလိုက်တဲ့အတိလေးကိုကြည့်လိုက်ပြီးတဲ့အခါကျတော့ဝါမယ်ဆိုတော့ဟောဝါတဲ့အမူအရာလေးပေါ်လာပြီမပေါ်လာဘူးလားတမ်းမြင်ဒီအမူအရာလေးစားလို့တဲ့အခါမှာဒီအရသာရှိသေးလားရှိပါဘူးခင်ဗျာသူ့ဘာသူပြကြင်တော့ပြနေမှာပဲနော်တော်တော်လည်းပဲမိမိရဲ့အာယုံမှာကဝါတဲ့အမူအရာအာရုံရောက်သွားပြီ။ဒါကြောင့်မလို့တဲ့ဒီဘက်ကအယတာကိုသိတဲ့အသိရှိသေးလား။အယတာနဲ့သိတဲ့ရုပ်နာလေးချုပ်မချုပ်။ဘာတရားတော့အနိစ္စတရား။အနိစ္စတရားဆိုတော့အနိစ္စပဲပြောမှာပဲ။သိတဲ့တိုင်းနဲ့ခိုင်နေတဲ့ကြပါမလား။ဒါကြောင့်မလို့ဝါတဲ့အမူအရာလေးပေါ်လာပြီ။အဲ့လိုဝါတဲ့အမူအရာလေးကလည်းသူ့အမူအရာလေးကဝါကျင်နေဝါနေတာလားဆိုတော့မဟုတ်ဘူး။ဝါဖို့အတွက်ကိုလည်းပဲတဲ့အော်အထောက်ပံ့ကောင်းအနေနဲ့ရှေ့ကနေပြီးတော့ပေါ်ဆောင်ပြီးတော့တဲ့တွန်းအားပေးနေတာကတဲ့ဝါကျင်တဲ့စိတ်လေးပါတယ်တော့ဒါမြင့်ဝါကျင်တဲ့စိတ်ကိုလည်းယူပြလို့ရဝါကျင်တဲ့စိတ်လေးမပေါ်ဘူးလားမီးတော့လေဘသူသိတော့မင်းတို့သိစိတ်ကတော့သိနေတာပဲအဲ့ဒီယုံနံပိုင်ရှင်ကတော့မသိဘူးလားသိနေလားသိစိတ်လေးကတတိပိတိဝါကျင်တယ်ဝါကျင်တယ်ဝါကျင်တယ်လာနေမှာပဲအဲ့တော့ဒီအရာလေးမကြည့်မငင်မချင်းကတော့ဝါကျင်တဲ့စိတ်လေးကတစိတ်ပေါ်လိုက်တဝါဝါလိုက်တစ်စိတ်ပေါ်လိုက်တဝါဝါလိုက်တစ်စိတ်ပေါ်လိုက်တဝါဝါလိုက်ဟောဒီသမင်းလုံလေးမှာတဲ့၁၀ချိန်ဝါရရင်၁၀ခါတော့တဲ့ရုပ်ဏ္ဏလေးကတော့ပေါ်ရမှာပဲညပြစွာကိုယ်တဏ္ဍမကိမ့်ဘူးလားကိမ့်ပါတယ်တကယ်လို့ဒိဋ္ဌိတွေနဲ့ကသွားနေမယ်ဆိုရင်ဒိဋ္ဌိတွေကမများဘူးလားများမလားပါပါတယ်ဒိဋ္ဌိသိမ့်ဒိဋ္ဌိသိမ့်တွေ့ကြည့်စမ်းတော့အဲ့လို့ဆိုတော့ဩဒိဋ္ဌိတွေအကြည့်တဲ့ပုဂ္ဂိုလ်ဒီအလေးတက်ကြီးကဘယ်ဆွဲချမှာအပယ်ဆွဲချမှာအခုတော့ဒိဋ္ဌိတွေကိုမိမိတို့ကအလေးတက်ကြီးကိုပော့သွားအောင်လို့ဉာဏ်လေးကသိလိုက်တဲ့အခါမှာဟောဒီအယတာနဲ့ပြီးတဲ့စိတ်လေးထွက်သွားတဲ့အခါမှာဝါကျင်တဲ့စိတ်နဲ့ဝါတဲ့ယုံမလာဘူးလားဒီဝါကျင်တဲ့စိတ်နဲ့ဝါတဲ့ယုံလေးကလည်းအဟာရလေးကိုတစ်ချက်ဖိဝါလိုက်တယ်အဲ့ဒီလိုဖိဝါလိုက်တဲ့အခိုက်မှာပဲယုံနံတစ်ခုချုပ်သွားပြီနောက်တစ်ခါဝါမယ်ဆိုတော့ဝါကျင်တဲ့အမူအရာလေးမလာပြန်ဘူးလားဝါတဲ့စိတ်လေးကကျေးဇူးမပြုဘူးလားအဲ့ဒီလိုဆိုရင်ဝါကျင်တဲ့စိတ်နဲ့ဝါတဲ့ယုံကတစ်ခါပေါ်ပြန်ရောမပေါ်လားပေါ်လားတမ်းမြင့်ရှေ့ဝါကျင်တဲ့စိတ်နဲ့ဝါတဲ့ယုံကလည်းပဲပါတဲ့တော့အနိစ္စအနိစ္စမို့လို့သူကမခိုင်မြဲဘူးလို့သူမပြောဘူးလားဟာငါတည်သွားပြီလို့တော့သူမပြောဘူးလားမင်းတို့ညီအောင်ကြည့်ကြညီအောင်ကြည့်ကြလို့လည်းသူကမပြောခဲ့ဘူးလားအဲ့လိုမြင်အောင်ကြည့်ဖို့ကဘာပေါ်ရမှာလဲ။ဟောဉာဏ်ပေါ်ခြင်းမှာလည်းဆိုရင်ဝိပဿနာဉာဏ်တည်တဲ့အရှုဉာဏ်ဘယ်နှပါ။အဒီ၅ပါးနဲ့ကြည့်ရမှာနော်။အဲ့ဒီ၅ပါးရစ်တန်လာပြီဆို၈ပါးပြည့်ဖို့မလွယ်ဘူးလားလွယ်လား။ဝိပဿနာဉာဏ်ကတသိမ့်တက်လိုက်ရင်မဉဏ်ရဘူးလား။မဉဏ်ရရင်နိဗ္ဗာန်မြင်မမြင်။မြင်ပါတယ်ခင်ဗျာ။
ဗုဒ္ဓမြင်အယူပြောက်ပါပဲမှန်ပါမှန်ပါမှန်ရဲ့လားမှန်ပါအဲ့တော့မိမိတို့ကဝါတဲ့အခါမှာလည်းအမှုမဲ့မဲ့မွားပဲနဲ့ဝါကျင်တဲ့အမှုရာလေးတွေကိုလှုပ်ရှားသမျှတဲ့ဒေကိုကဝါတဲ့အခါမှာသွားကြည့်ဒီမိကြီးတွေပေါ်မှာတင်းရင်ဘယ်ပညာတဏ္ဍနာပညာဘယ်ပညာလဲဝါရာကြီးတွေတဝါပြီးတဝါစက္ကန်နဲ့ဩမပြတ်နိုင်ပါလားဆိုပြီးထင်နေပြန်ရင်သက်ဝါရင်းနဲ့လည်းပြည့်ညက်ကမခံဘူးလားအဲ့ဒီချိန်ကမှဝါရာလေးကိုမိမိကတဲ့သွားတို့အဲ့ဒီမေးတို့ကမှအာယုံမတင်မဲနဲ့ညံတဲ့ဖိကြလိုက်တဲ့အခါလေးမှာတင်သွားတာပြော့သွားတာမာသွားတာမရှိဘူးလားရှိပါဘူးပြသွားတာအေးသွားတာကောမရှိဘူးလားရှိပါဘူးအဲ့ဒီသဘောလေးတွေကိုသဘောတူသဘောကြည့်လိုက်မယ်ဆိုရင်ခုချေခုပြည့်နေတာမြင်တာပဲဒါမြင်ဝါရင်းနဲ့လည်းဖြစ်ပြည့်စုကိုမရဘူးလားဖြစ်ပြည့်စုလို့ရရင်အနိစ္စမြင်မမြင်ရှိပါဘူးဩဒီလိုတည်သေးသေးကိန်းသွားပြီးတော့များစားနေမယ်ဆိုရင်စားရင်းနဲ့လည်းမဖြစ်ရနိုင်တာပဲမှန်ကောမှန်ရဲ့လားဒါမြင်ဝါတဲ့နေရာမှာတဲ့တဝါတဲ့ဝါပြီးမြူချတာမဟုတ်ပါဘူးဝါလိုက်တဲ့အခါမှာတဲ့၁၀ခါလောက်လဲဝါကျင်ဝါရမယ်၁၀ခါလောက်လဲဝါကျင်ဝါရအဲ့လိုဝါခိုက်ဝါခိုက်ဝါခိုက်လေးတွေကိုတတိဆမ်းမယ်ဆိုရင်မေးပေါ်လဲမတင်နေသွားတွေရဲ့လှုပ်ရှားမှုလဲမတင်နေဖြီးသွားဖြီးသွားဖြီးသွားဖြီးဝါဖြီးဝါတဲ့နေရာလေးမှာတတိထားလိုက်မယ်ဆိုရင်တင်းတာလေးတွေပြော့တာလေးတွေမာတာလေးတွေပေါ့တဲ့နေရာလေးဟာတခြားလားဖောက်ပြန်ရုပ်လေးလားအဲ့ဒီရုပ်တရားလေးကိုရှုရင်တော့မရဘူးလားအတ္တိရုပ်လေးတွေကခုဖြစ်ခုပြဲဘာခန္ဓာအနိစ္စခန္ဓာနော်အဲ့တော့အနိစ္စခန္ဓာကအနိစ္စလို့ပြောမပြောပြောသမျှကိုမြင်အောင်ကြည့်တာတခြားလားမြင်လားအဋ္ဌဉာဏ်ကမြင်ရင်အနိစ္စလို့မြင်ရင်အနိစ္စလို့အမမာရာအနိစ္စလို့အပိမာရာအနိစ္စလို့အယူမတဲ့အယူလေးပြောင်းမပြောင်းဘယ်လောက်ကျေးဇူးများလဲဒါကြောင့်မလို့တရားဆိုတာကဩအနိစ္စချက်ကိုမပိုင်သမျှတဏှတိပညာနဲ့ဩတဏ္ဍနာပညာဆိုတာတကယ်ကိုပဲလွှမ်းနေတဲ့အတွက်ကြောင့်လို့အမှန်မြင်အပြစ်ကိုမရပါလားဆိုတာဝါရင်လေပေါ်လာပြီနော်ဝါပါဝါတဲ့အခါမှာပြီပါဆိုတော့သွားလိုက်ကြည့်လို့မရဘူးနော်မေးကြောကြီးတွေသွားကြည့်လို့မရဘူးဗဒတ်ကြီးကိုထဲပေါ်တင်ပြီးသွားကြည့်လို့မရဘူးအဲ့လိုကြည့်မယ်ဆိုရင်တော့မိမိတို့ကတတိပဋ္ဌာန်တမာရီတော့ဖြစ်မှာပေါ့ကုသိုလ်လေးတော့ဖြစ်မှာပေါ့ဝိပဿနာဉာဏ်တော့ပေါ်မလားမပေါ်ရင်အိစ္ဆာမမြင်ဘူးသံဃာမှန်ရဲ့လားအဲ့လိုနဲ့ဝါရင်ကလေဝါတော့လေပဲတဲ့ပုဂ္ဂိုလ်တ attva ဝါတာပါလားပါပါဘုရားယောက်ျားမိမဝါတာပါလားပါပါဘုရားဝါနေတာကဘယ်သူနဲ့ဘယ်သူအယုတ်တရားထင်ရှားရင်ယုတ်တရားကိုညာလဲနန္တရားထင်ရှားရင်နန္တရားကိုညာလဲယုတ်တရားလဲဘာခန္ဓာအနိစ္စခန္ဓာနန္တရားလေးပဲဆက်ယုတ်ကြည့်လဲပဲမြဲတာလားမမြဲတာလားမြဲပါဘူးဗျာနန္တိလဲပဲမြဲပါဘူးအနိစ္စမြင်မမြင်ဘာဒီအနိစ္စမြင်လဲဆိုတာယုတ်နာရဲ့မမြဲပုံဒီတခြားနာဖြစ်ပြပဲလားမမြဲပါဘူးဒါကြောင့်ကျေးဇူးတော်ရှင်မုတ်ကုတ်ဆရာတော်ပြည့်ကြီးဘာကြောင့်မြန်ဖြစ်ပြတဲ့လုံးကိုတင်တွင်ဘုရားရှင်ရဲ့လိုကြဟောကြားကျေးဇူးပြုကြတယ်ဆိုတာမပေါ်သွားဘူးလားပါဝနာ40နဲ့ဝေဖန်လိုက်တော့ဩဖြစ်ပြတဲ့လုံးကိုပဲအမျိုးမျိုးပြောပါပါလားဆိုတာမပေါ်သွားဘူးလားအဲ့ဒီကနေဝါပြီးတဲ့အခါကျတော့ဒီဝါထားတဲ့အရာတွေကိုတဲ့ပသက်ထဲမှာဘယ်သူမှငုံမထားဘူးအဲ့တော့တဲ့မမြူရဘူးလားတဲ့မြူလိုက်တဲ့အခါမှာတဲ့မြူတဲ့အမူအရာလေးကလေเจ้าကတစ်ဆင့်သွားမှာပဲအဲ့လိုသွားဖို့အတွက်ကလည်းမြူဖို့အတွက်ကလည်းမြူခြင်းနဲ့စိတ်ပေါ်မပေါ်ပေါ်ရတာပဲမြူတဲ့အမူအရာကလည်းပဲငါကောင်သူကောင်ပါလားမြူခြင်းနဲ့စိတ်ကလည်းဘယ်သူကောင်ပါလားတမင်းအထေပေါ်တင်နေတဲ့ငါကောင်သူကောင်ဆိုတဲ့တဏ္ဍပညာကင်မကင်မြူလိုက်တဲ့အမူအရာလေးကိုကြည့်လိုက်တဲ့အခါမှာလေเจ้าကတစ်ဆင့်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 နဲ့တဲ့ထိတွေ့တဲ့အမူအရာလေးကိုကြည့်နော်လေเจ้าကြည့်သွားမကြည့်နဲ့လေเจ้าကြည့်သွားကြည့်လိုက်ရင်နဲ့သွားဆင်းသွားတဲ့အရာလေးပေါ်မှာမိမိကလေเจ้าပေါ်တင်နေရင်တဏ္ဍပညာကပေါ်သွားပြီတကားတဲ့တစ်ခုချင်းတစ်ခုချင်းကိုလက်ကြည့်ပြန်တော့လေစဉ်သက်ပြားတဲ့ဝင်သွားတဲ့အရာလေးပေါ်မှာသူကလိုက်ပြီးတော့မှသုံးကန်ဒီလေးမှာဩဖြီးပြီးပြတ်သွားပြီဩမြူချလိုက်ပြီးတော့မှဖြီးပြီးပြတ်သွားပြီဆိုတော့အတင်တန်းနေတဲ့အရာလေးကိုကျော်လွှားပြီးတော့ကိုကနောက်ဆုံးကြမှာတဲ့သုံးချက်ချက်ချင်းဖြီးပြတ်လုပ်လိုက်တာနော်တကယ်တမ်းထိုးထိုးတွေမြင်လာမေးတော့မြင်ပါဘူးမမြင်ဘူးဆိုလိမ့်ဆိုင်ညာဘယ်ပေါ်မလဲတို့တော့မရှိဘူးလားမေးတော့မရှိဘူးလားမေးတော့ရှိပါဘူးတော့ရှိတာပဲတဲ့မြူတဲ့အခါမှာလဲမြူစင်ခိုက်ကိုရှိလာမေးတော့မရှိကြဘူးညာတော်အဖြစ်ပြောတာပါအဲ့တော့မြူတဲ့နေရာမှာလည်းတင်ပေါ်ဟုတ်လေကြောင့်ကတစ်ဆင့်ကြသွားကြသွားတဲ့အရာလေးကိုသတိထားကြတော့လည်းပဲဟောပြီးတာပြီးတာပဲရှိတယ်တဲ့အပြက်ကိုမမြင်ပြန်ရင်လည်းတမထပဲအနိစ္စမြင်ပါမလားအနိစ္စမှမမြင်ရင်လည်းပဲတန်တိအစဉ်ကဖုံးထားတဲ့အတွက်အနိစ္စမြဲတယ်လို့ကအယူကရောက်ဦးမှာပဲအတိမအမှန်မှကလည်းရောက်ဦးမှာပဲဆိုတော့အယူကုရင်ကနေကြောက်သလားကြောက်အောင်ကုရင်ပါလေဆိုရင်အမြင်မှအတိမရဖို့အတွက်လေကြောင့်ကမြူလိုက်ပြီဆိုရင်လေကြောင့်ကျုပ်တဲ့သန္တနာပညာကိုခွာလန်းပေးသူ့ရဲ့မြူလိုက်တဲ့အမူအရာလေးတွေရဲ့နှုတ်ရှမ်းမှုလေးကိုတစ်ခုချင်းတစ်ခုချင်းကိုကြည့်လိုက်ရင်တန်တိအစဉ်ကိုထိုးပေါက်တဲ့အတွက်ကြောင့်လို့ဖြစ်ပြဲမမြင်နိုင်ဘူးလားမြင်ပါဘူးအဲ့ဒီချိကိုလည်းကြည့်ရမှာနော်ဒါကြောင့်မလို့စာရင်တောက်ရင်နဲ့လည်းပဲ
ပြိနိုင်ဖို့အခွင့်ဟာယုံနံအပေါ်မှာအမြင်မှန်ဉာဏ်လေးကိန်းပြီးသူ့သဘောရဲ့ဖြစ်ပျက်ကိုခန္ဓာပြောက်ကိုတွေ့ဘူးမြင်ဘူးတဲ့ညီသူမဆိုကြည့်တတ်တယ်လို့ဆုံးဖြတ်ချက်ချာဒီသဘောတွေကိုမှပမေနံယုံနံကိုယုံရဲ့သဘောနံရဲ့သဘောကိုလည်းစံ့နာစွာမသိယုံရဲ့အပြည့်နံရဲ့အပြည့်အိဋ္ဌဉာဏ်ကိုလည်းမရဖြစ်ပျက်ကိုလည်းမမြင်ဒီပုဂ္ဂိုလ်နံအပေါ်မှာအမြင်မှန်ဉာဏ်လေးကိန်းပြီးသူ့သဘောရဲ့ဖြစ်ပျက်ကိုခန္ဓာပြောက်ကိုတွေ့ဘူးမြင်ဘူးတဲ့ညီသူမဆိုကြည့်တတ်တယ်လို့ဆုံးဖြတ်ချက်ချာဒီသဘောတွေကိုမှပမေနံယုံနံကိုယုံရဲ့သဘောနံရဲ့သဘောကိုလည်းစံ့နာစွာမသိယုတ်ရဲ့အပြက်နံရဲ့အပြက်အိဋ္ဌဉဏ်ကိုလည်းမရဖြစ်ပျက်ကိုလည်းမမြင်ဒီပုဂ္ဂိုလ်ကဖြစ်တော့ဖြစ်တယ်ပြက်တော့ပြက်တယ်နဲ့နာကြားတဲ့ဘုဒ္ဓရာပေါ်မှာအခြေခံထားပြီးဖြစ်ပျက်နဲ့တက်လုပ်ပြီးတော့ပညာပြည့်တွေနဲ့အာကောင်သွန်းမှုပြီးတော့မှမြင်တယ်ဆိုရင်တော့တဲ့ဘုရားရှင်ရဲ့အလိုတော်ကြဘာဝနာ40တဲကဖြစ်ပျက်မြင်ပုံမြင်နည်းဉာဏ်ဟုတ်သလားဟုတ်ပါဘူးဗျာဒါကြောင့်မလို့လဲငါတရားမတက်ပါလားဆိုတဲ့တွေ့ဝေမှုတွေစုံနေစိတ်တွေအများံပေါ်ရတာပါဟုတ်ပါဘူးမှန်ကောင်းမှန်ရဲ့လားအခုထိုင်တဲ့ကံမှာညီသက်စွာထိုင်နေပြီးတော့တရားရှိရတာအကောင်းနေပြီနဲ့ရက်တဲ့ကသွားတဲ့ကံမှာလျောင်းတဲ့ကံမှာစက်တက်နနသဘောတရားယုံနံပေါ်မှာကောင်းစွာမရှိနိုင်ဘူးဆိုရင်လည်းပဲထိုင်တော့ကအမြင်တည်းတန်တရားဖြစ်ပေါ်ရှိမရှိဖြစ်ပြည့်မြင်တယ်ဆိုတာနဲ့မှန်တယ်မမှန်ဘူးဆိုတာသုံးဖြတ်ရခက်မခဲအကြာလေးတွေကိုသဘောပေါက်ပြီနော်ဒါကြောင့်မလို့အခုထိုင်တဲ့အခါမှာပြတော့လည်းပဲဒီကိုနဲ့တက်ပြီးတော့တန်တနာပညာဆိုတဲ့အခြေကောင်ကြီးပေါ်မှာလှုပ်တယ်ညောင်းတယ်ကြိုက်တယ်ပူတယ်နားတယ်ထုံတယ်ကျင်တယ်ဆူတယ်အောင့်တယ်ဘယ်သဘောတွေပဲပြပြတဲ့သဘောတရားပရမတ်လေးတွေမရှိဘူးလားတခြားသဘောလားယုတ်သဘောလားအဲ့ဒီယုတ်သဘောပေါက်ပြန်မှုလေးဟာဖြစ်ပြီးတည်တာလားပြက်သွားတာလားသမီးသဘောတရားပေါ်မှာညံရောက်တဲ့ပုံကိုဒီအထည်ပါပါမလားအထည်ပေါ်မှာတင်မရှိတဲ့ပုံကလည်းသဘောတရားမြင်မှမလားမြင်ပါဘူးမြင်ဘူးတော့သဘောတရားကိုမြင်တဲ့ပုံကိုဒီထိုင်တော့ကအဲ့ဒီယုံနံရဲ့နှုတ်ရှမ်းမှုလေးကိုတကယ်မြင်အောင်ကြည့်နိုင်တဲ့ပုံကြည့်နိုင်တဲ့ပုံကိုဒီရက်တဲ့အခါမှာလဲနှုတ်တာနာတာကျင်တာထုံတာကြိုက်တာဟာသဏ္ဍာန်ပညာကိုခွာလန်ပြီးတော့သဘောတရားအပေါ်မှာညံရောက်အောင်ကြည့်နိုင်ပါတယ်လျှောက်တဲ့အခါမှာလဲနှုတ်တယ်နာတယ်ညောင်းတယ်ကြိုက်တယ်ကမပြဘူးလားဘသူ့သဘောတွေလဲရုပ်သဘောတွေအဲ့ဒီရုပ်သဘောတွေတခြားလားအိဋ္ဌလားအိဋ္ဌပါဘုရားစမြထိုင်တော့ကလည်းရုပ်သဘောအိဋ္ဌပြရတယ်ရက်တော့လည်းပဲရုပ်သဘောအိဋ္ဌပြရတယ်တွားတော့လည်းပဲရုပ်သဘောအိဋ္ဌပြရတယ်လှကောင်းတော့လည်းပြရတယ်စားတော့တော့လည်းပြရတယ်ဒါလောက်ပြနေတဲ့အရာကိုမိမိကထိုင်တော့ကမြင်တယ်ပြောပြီးကျန်တဲ့နေရာမှာမရှိတတ်ဘူးဆိုရင်မြင်တော့ကထိုင်တဲ့အမြင်ပြီးရင်တဲ့တန်တရားဖြစ်ွယ်ဖြစ်လာပြီနော်ဒါကြောင့်မလို့မမြဲဘူးလို့မြင်တဲ့နေရာမှာမြင်အမြင်ကိုအဓိကထားသည်မခိုင်မာဘူးလို့မြင်တဲ့အမြင်ဒီလေမြင်အမြင်ကိုတပိအဓိကထားသည်တဏ္ဍာပညာဆိုတဲ့တန်ဝေကညာကိုပြောနေတာမဟုတ်ဘူးနော်အခုသဘောတရားပေါ်မှာကိုယ်တည်းကိုပြောက်ပြီးတော့မှသဘောပေါ်မှာမြင်တဲ့အမြင်ကိုပြောနေတယ်ဆိုရင်မမှန်ဘူးလားအဲ့ဒီအမြင်ကိုရတဲ့ပုဂ္ဂိုလ်ဒီအရိယာပုဂ္ဂိုလ်၄ပါးဘယ်အမှုရာမှာပဲဖြစ်ဖြစ်ကောင်းစွာရှုတတ်ပြီးလို့နားလည်လိုက်ပါအဲ့ဒီပုဂ္ဂိုလ်အနိစ္စညာရရင်အနတ္တညာရင်မှာပဲ။ဗာညာရရင်တမင်းစားရင်တောက်ရင်လည်းပဲဒီလောက်ကျေးဇူးပြုပြီးဆိုရင်ရှူရတဲ့သဘောဟာမလွယ်သွားဘူးလား။မလွယ်ပါဘူးခင်ဗျာ။မြင်အောင်တော့ကြည့်ရမှာနော်။လွယ်တော့လွယ်တယ်တဲ့။သင်တော့သင်ပြီးတာပဲ။မိမိတို့ကလည်းကြည့်တော့ကြည့်တာပဲတဲ့။ကြည့်ရင်ကြည့်ရင်ကနေတစ်ခါလိုက်ကျဆုတ်ပြေးသွားတာပဲ။ဟုတ်တယ်လို့ဟုတ်တယ်လို့နဲ့ပြန်လဲသွားတာပဲ။အဲ့လိုမဖြစ်ရအောင်လို့တကယ်သဘောပေါက်အောင်ကြည့်တတ်မယ်ဆိုရင်ကိုကသေးချာမမြင်သေးရင်သေချာမြင်အောင်အဲ့ဒီစားတာလေးကိုတဲ့တက်တနာစားပြီးတော့သေချာမြန်ရှုကြည့်မယ်ဆိုရင်တကြိမ်တခါပတ်မနေမြင်နိုင်တဲ့အခွင့်မရနိုင်ဘူးလားရနိုင်ပါတယ်ခင်ဗျအဲ့ဒါဆိုရင်တဲ့ကောင်းစွာမှတ်သားသွားပြီအဲ့လိုမှတ်သားသွားတဲ့အတိလေးမြန်ရမယ်ဆိုရင်နောက်အစားထိုးတိုင်းထိုးတိုင်းမှလည်းကြည့်လို့မရဘူးလားရပါတယ်ခင်ဗျအဲ့ဒါလေးတွေကိုမြင်စေချင်တာပါအဲ့လိုမြင်တိလေးရမယ်ဆိုရင်တော့အဖို့မတန်ဘူးလားထိုးတယ်ပါခင်ဗျဒါကြောင့်မြန်အိဋ္ဆာတစ်လုံးတည်းကိုပဲလေးရဲ့တိုင်တန်တော်စင်များအတွက်ကိုတလောက်ရှာစီပြီးဟောနေရလဲဆိုတာပေါ်ပြီလားပေါ်ပါဗျာ။ဒါကြောင့်လဲပြီးတော့အနတ္တဉာဏ်ကိုကောင်းစွာပိုင်စေခြင်းလို့ပါ။ပေါ်ပါဗျာ။အနိစ္စဉာဏ်မှမရရင်အနတ္တဉာဏ်ကိုမပေါ်သေးဘူး။ပေါ်ပါဗျာ။အနိစ္စဉာဏ်ကိုရတော့အထယ်ဆိုတာပါပြီလား။ပေါ်ပါဗျာ။အထယ်ဆိုတာမပါဘူးဆိုရင်လည်းအတင်တန်းနေတဲ့တန်တတိကောရှိအောင်မလား။မရပါဘူးဗျာ။သဘောတရားဆိုတာအတိခံသလား။မရပါဘူးဗျာ။သဘောတရားဆိုတာယူပြကြင်ကြလို့ရသလား။မရပါဘူးဗျာ။ဟောဒီလိုယူပြကြင်ကြလို့မရတဲ့အထယ်ပြင်းနေတဲ့သဘောလေးဟာခုကြည့်ခုမရှိအဲ့ဒါလောက်ကြည့်ဉာဏ်နဲ့အပိလေးကိုရနိုင်ဖို့ဆိုတာကလေယုံနံရဲ့သဘောပရမတ်ကိုမြင်ရောက်မှနော်မှန်ပါပါ
်ရှင်းတော့ရှင်းရလားအေးအဲ့ဒါလို့ဆိုရင်ကိုယ့်ရဲ့တန်တန်မာတဲ့စာရင်တောက်ရင်းနဲ့လည်းပဲရှုတတ်အောင်ကြိုးစားကြပါစာရင်တောက်ရင်းနဲ့ဆိုတော့ရေကလည်းနေတယ်မတောက်ဘူးလားတောက်ပါပါတောက်ပြီဆိုရင်ခွက်ကင်မကန်းကင်တဲ့အခါမှာကင်ကျင်တာအဲဒီစိတ်လေးကိုရှုနိုင်ရင်ရှုမရှိနိုင်ရင်လည်းကန်လိုက်တဲ့အခါကြီးထိပြသွားတဲ့အရာလေးမှအေးတယ်တင်းတယ်မလာဘူးလားအခွက်နဲ့ကန်လိုက်ပြီဆိုရင်အေးတယ်တင်းတယ်ဆိုတဲ့အမှုရလာတာပဲနော်လက်ကြီးအမှုရကိုလှုပ်တယ်လှုပ်တယ်လှမ်းတယ်လှမ်းတယ်သွားမလှုပ်ပါနဲ့လှုပ်တယ်လှုပ်တယ်လှမ်းတယ်လှမ်းတယ်သွားလှုပ်နေရင်နဲ့တတိပဋ္ဌာန်ပဲရှိတယ်တတိတော့မရှိဘူးလားမေးတော့ကုသိုလ်တော့မရှိဘူးလားမရှိပါဘူးသတ်တော့ညာရောက်သလားမရောက်ပါဘူးအဲ့လိုဆိုရင်နဲ့လှမ်းတယ်လှမ်းတယ်ဆိုတဲ့အရာလေးပေါ်မှာချိန်သွားတဲ့အသေးလေးကိုဖြတ်ဆိုကြည့်လိုက်တင်နေအေးတယ်မာတယ်တောက်နေဖြတ်ဆိုပေါ်လာရင်ဒီတဘောလေးဟာတဲ့တည်တော်မကံဘူးပေါ်လိုက်ကြောက်လိုက်ချက်လိုက်ပြက်လိုက်လက်ဆိုတဲ့အရာဖတ်ဆိုတဲ့အရာသရဏပညာပြောက်ပြီးတော့အရှိတရားယုံနာပေါ်မှာဉာဏ်အမြင်လေးကိန်းသွားရင်ဖြစ်ပြက်မြင်မမြင်ဖြစ်ပြက်မြင်အနိစ္စပေါ်မပေါ်ပေါ်ပါတယ်ဗျာ။ဩအနိစ္စဆိုတာမမြဲဘူးလို့မြင်လိုက်တာပဲနော်။ပြေးသွားတယ်လို့မြင်လိုက်တာဖြစ်သွားတယ်လို့မြင်လိုက်တာဖြစ်ပြက်ကိုတွေ့လိုက်တာပါပဲ။ဒါကြောင့်ဖြစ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 ်နဲ့ဘာကြောင့်ဟောနေလဲဆိုတာပေါ်သွားပြီလားဘာသူဖြစ်ဖြစ်လဲမိတော့ယုံနာရဲ့ဖြစ်ဖြစ်ဒီယုံနာนี่ဘာသဘောရှိအနိစ္စသဘောရှိဘာသဘောရှိလဲရှင်းမရှင်းရလားဒါကြောင့်တခုခုလှုပ်ရှားမှုတိုင်းလှုပ်ရှားမှုတိုင်းမှာရုပ်ထင်ရှားရင်ရုပ်ကိုချုပ်ပါနာထင်ရှားရင်နာကိုချုပ်ပါအဲ့လိုဆိုရင်ယုံနာနေတည်တဲ့ပုံတန်းအထယ်ပါသလားအခုမိမိတို့မြင်နေတဲ့အကြာလေးတွေအကောင့်ထဲမရှိဘူးလားအဲ့ဒီအကောင့်ထဲကြီးတွေကိုကွယ်ပြောက်ပြီးဘာရောက်အောင်ကြည့်ရမှာသဘောရောက်အောင်ကြည့်ရမှာဘာရောက်အောင်ကြည့်ရမှာအဲ့သဘောရောက်အောင်ကြည့်ပြီးဆိုရင်ယုံနာအရှိပေါ်မပေါ်ပေါ်လာရင်ဒီယုတ်ကလည်းဖြစ်ပြီးဖြစ်တဲ့ပါတရားအနိစ္စတရားနာတရားကလည်းကြည့်လိုက်ရင်ဖြစ်ပြီးဖြစ်တဲ့ပါတရားတမ်းရင်အနိစ္စလက္ခဏာစေချက်ထဲမှာတမျိုးမျိုးနဲ့အကျုံးဝင်ပြီးယနေ့တော်စင်များကောင်းစွာမြင်ပြီးဆိုရင်တော့အနိစ္စဉဏ်ပိုင်ရင်အနိစ္စပေါ်မှာတင်တဲ့အယူသုံးချက်ပြောက်မပြားပြောက်ပါပါအဲ့ဒါလေးတွေကိုပြောက်အောင်ကင်းအောင်ကုစားနိုင်ရင်အနတ္တဉဏ်လေးထင်မထင်ပြောက်ပါပါအချင်းလုံးများစက်ကြိုးစားရင်ဒုက္ခကိုပြီးပြီးတော့နိဗ္ဗာန်ကိုရောက်နိုင်တဲ့ယဟန္တာအဆင့်ရောက်မရောက်ပါပါအဲအရောက်အောင်ကြိုးစားနိုင်ကြတဲ့တော်စင်တော်ကောင်းတွေဖြစ်ကြပါစေလို့တိုက်တွန်းရင်းနဲ့အချိန်ကစီလို့တရားပွဲကိုဆုံးသတ်ပါမယ်ဗောဓိယပိစိယအာရိယံသောပုံညမင်္ဂလံပုံညပါကံတုလပံတုပမောတံတုတတိဝကံနာမည်မြတ်တာကြီးပါရမီကျိုးစံနေစွင်တို့သည်ဣဒံပုံညမင်္ဂလံဘုရားဟောကြားတရားတိသနာမြဟောဝါကိုနာဂမတပြန်ဟောကြား၍ပွားများကျင့်ကြံပမ္မံကျိုးကိုအာရိယတိကုသိုလ်ပုံညမင်္ဂလာသည်ဗောဓိယသစ္စာလေးအင်ကန်တစဉ်ကိုပြည့်စုံသူတို့ယတံဗောဓိဉာဏ်၏ပစ္စယောဥပနိဗ္ဗာန်မိရ၍မုတ်ချရကြံကမြတ်တော်ထောက်ပံ့သည်အာတုစင်စစ်မတိဖြစ်ပါသည်တည်းဣဒံပုံညပါပင်စာဘုရားဟောကြားတရားဤတဏမြောဝါကိုနာဂမတပြန်ဟောကြားပြီးပောင်းများချင်းကျံပံမှန်ကျုပ်ကိုအာရယတိကုသိုလ်ပုံညမင်္ဂလာသုဘာကမေတ္တာရကိုလီသရေဝကကဗမဏီတမယဝိနိမသရဏတမဏမြတို့သည်တုလပံတုရှင်လန်းခြင်းမြေဝါကံမုံစီတုတေပေတုပိတိမျိုးစိတ်မထုံလျေဣဒာယုံတွေ့ထုလို့မို့ကျင်းနုကိုပဲနိုင်ကြပါသောမတိတုလတာကိုစီကိုစီလူညီလည်းအလုံးမြတ်တို့ကိုကြည့်၍သမတံတုကိုစိတ်နှပြလူဤစားနှင့်ပြေကားပြေမမြင်ကြပါသောမတိပါဒမတန်တို့လူကြီးတမကနတ်ဒီမှာဆက်သွဲလေရဲ့ထဲနေဒီမှာချင်းလို့ပြပရင်ကပါတော်တတောင်လျှဲလန်းတော့ပြင်းနေဝမ်းမြဝမ်းတပဏောင်စုကာကပြုလေသာတုတံအောင်နမိတ်ဖြင့်အောင်ပိတ်သိသွန်နိုင်ကြပါစေကုန်တည်း